ချင်းလေးသာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရာ1388ခုဦးတကူလန်ဆန်းဆယ်ရက်ခရစ်နှစ်2016ခုနှစ်လေလပိုင်း18ရက်နေ့မြန်မာနှစ်စန်းတည်းရက်နေ့ကျေးဇူးတော်ရှင်အက္ခမပါဏိတဘုဂုဆရာတော်ဘုရားကြီးတရားဌာနမင်္ဂလာနိုင်ပေါ်ပြီဗုဒ္ဓတရားစင်နှင့်လုံကန်းစင်ပြန်ပွားရေးတရားဌာနအတွင်းရှိသူမင်္ဂလာဝိလာသိဏီဓမ္မယုံတော်ကြီးအတွင်းစီရင်ခြင်းပါပြုလို့အပ်သောမဟာတကြံအထုအလုပ်ပေးတရားပွဲစတ္ထမနေ့၌တရားတော်နာကျွမ်းရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းဖြည့်စုံစွာနှင့်ဥစဉ်တို့ဟောပြောပြသမဲ့သစ္စာတရားများကိုနာလည်းနာနိုင်ကြပါစေ။နာလည်းအတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဟုစွာမေတ္တာပို့သပေးလိုက်ပါရနော်။သစ္စာတရားတော်တို့ကိုဟောကြားရနိုင်သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတရားမူညံတော်မြတ်ဖြင့်ကိုယ်တော်၌အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာ၏အမြတ်စီတော်တို့ကိုတိုက်ကြွေးတော်မူဝေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏ဂုံတော်ကြီးစုတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့2558ခုနှစ်တိုင်တိုင်အတွန်းရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောက်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြသွန်သင်ဆုံးမပေးတော်မူခြင်းကြသောဘဝတပါသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေသဖခင်ယေရှုရှင်နှင့်မွေသမီးခင်ယေရှုရှင်ကြီးတို့၏ကိုယေရှုဆရာသခင်ဖြစ်တော်မူသောယေရှုတော်ရှင်ဧကမဟာပန္ဒိတမဂုတ်ဆရာတော်ဘုရားကြီးဤသီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းကျေးဇူးဆတ်သောအဖြစ်၎င်းဦးစင်ဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲအလုံးဒီနေ့ဒီရက်နှစ်သက်မင်္ဂလာမှာဒီနေ့ယောဂီများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပြီးတော့ကိုယ်စိတ်နှစ်ပါးငြိမ်းချမ်းသာယာတဲ့မင်္ဂလာနှစ်သက်ဖြစ်ပါစေလို့အားလုံးဆုတောင်းမေတ္တာပို့သပေးလိုက်ပါတယ်เนาะမှန်ပါပါဘုရားအဲ့တော့နှစ်သက်မင်္ဂလာမှာမင်္ဂလာပေါင်းနဲ့ပြည့်စုံအောင်ယောဂီပေါင်းသူတော်ကောင်းတို့သည်မိမိတို့ဤလူဘဝရခိုင်မှာဆောင်ထိန်အပ်သောကိုကျင့်တရားများကိုကောင်းစွာကျင့်ကြံ၍ကိုကျင့်တရား၌နှစ်သက်မြတ်နိုး
တံပိုးထားတတ်သောကိုချင်းတရားကိုဂုံယူတတ်သောပုဂ္ဂိုလ်များဖြစ်ကြပါစေ။တမာရီဘဝတသက်တာလုံးမိမိတို့ရဲ့ကိုချင်းတရားကိုဖြောင့်မတ်တည်ကြည်စွာစောင့်ထင်းခြင်းဖြင့်ကိုဘဝကိုအသိဉာဏ်ပညာဖြင့်ကောင်းစွာထိန်းကျောင်းနိုင်သောတမာရီကိုနှစ်သက်တမာရီကိုမြတ်လို့တမာရီကိုတန်ဖိုးထား၍တမာရီဖြင့်ဂုံယူတတ်သောမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ပညာအမြင့်ဆုံးပညာဟုဆိုအပ်သောဝိပဿနာပညာဖြစ်တဲ့ယုံနာဓမ္မသင်္ခါရတို့အားဒီဘဝဒီခဏမှာပဲကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ပိုင်းခြားသိမြင်၍ဒုက္ခသစ္စာကိုပိုင်းခြားသိမြင်နိုင်သောပုဂ္ဂိုလ်များအဖြစ်နဲ့မက်ဖို့ပညာကိုနှစ်သက်ဉာဏ်တို့တန်ဖိုးထား၍ပညာဖြင့်ဂုံယူနိုင်သောပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆုတောင်းမေတ္တာပို့ပေးပါတယ်เนาะမှန်ပါပါအဲ့တော့ဦးဇင်းတို့တော်ကောင်းတို့သည်ဘဝတစ်ခုကိုတန်ဖိုးထားတယ်ဆိုရင်ကိုယ်ဘဝကိုအဲ့ဒီသီလသမာဓိပညာတရားတွေနဲ့ထုံမှန်းပြီးတော့ဒီတရားတွေနဲ့ဂုံယူတတ်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကြိုးစားရမယ်မှန်ပါပါเนาะအမြဲတမ်းဥစဉ်တို့တွေတရားဟောတိုင်းဥစဉ်ကြာခဏပြောကြလေရှိသလိုစီစဉ်ဥစ္စာရာထူးဂုံတိန်တွေနဲ့သီလသမာဓိပညာတရားနဲ့ဘယ်ရားကတန်ဖို့ရှိဒါကြောင့်တို့တက္ကရာဓမ္မတွေကသီလသမာဓိပညာကိုသာတန်ဖို့ထားတတ်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကြိုးစားရမယ်မှန်ပါပါခင်ဗျာကဲကောင်းပြီအဲ့တော့ဟောစရာတရားကလည်းကြံနေသေးတော့ဒီနေ့ဗိဏ္ဍဘာဒပါဠိသုတ်တိသုတ်ကိုမိကုန်းချောရအောင်အဲ့တော့ကြံရှိနေတာကဗောဓိပက္ခယ38ပါးမှာဘုဇင်9ပါးနဲ့မဂ္ဂင်10ပါးကြံပါတယ်အဲ့တော့အဲ့ဒီတရားတွေကိုပဲဦးဇင်းတို့ဒီနေ့အချင်းချုပ်ပေါ့လीသိမြင်နိုင်အောင်ဘုဇင်ဆိုတာကမဂ္ဂင်ဗောဓိဉာဏ်ဤအသိဝင်တနည်းအားဖြင့်အထောက်အပံ့တရားအဲ့တော့ဘုဇင်ကတုံ့မှာမြတ်စွာဘုရားခင်ကိုရောင်မြတ်ကြီးကဘာဝိတာဘဟုလီကတာခြေဖန်မြတ်စွာပွားများရမယ်လို့မဆိုဘူးလားမဆိုပါဘူးအဲ့တော့ဘုဇင်ကိုလေ့လာကြည့်ရင်ရှင်းဥစွာကြည်ညွန့်ထားတာကတတိတံဘုဇင်ဘာလဲလဲတတိတံဘုဇင်ကမဂ္ဂင်နဲ့ပြောရင်ဒါသမာတတိပဲအဲအဋ္ဌိပတ်နဲ့ပြောရင်ဒါကသန္ဒနဲ့အရင်တည်တဲ့တတိဒီတတိမှာဦးဇင်းတို့တတိဣန္ဒြေတတိဘူဒါရင်အကုန်လုံးဒီဘုဇင်ထဲမှာအကျုံးဝင်သွားတယ်။ဟုတ်ပြီနော်။တတိဣန္ဒြေတတိဘုံတတိတန်ဘုဇင်တမန်တတိမက်ခင်အဲ့တော့ရှင်းဥစွာအရေးကြီးဆုံးကတတိတဲ့ဒါတရားအထုံးမဲ့ပုဂ္ဂိုလ်တွေအတွက်နော်ကိုယ်ဘုံဝါကိုကောင်းစွာတိဆောက်ခြင်းရဲ့လောကီလောကုတ်နှစ်ဖြာသောအကျိုးစီးပွားကိုအလိုရှိတယ်ဆိုရင်မဖြစ်မနေသတော်ကောင်းတို့ပွားများရမှာကတတိတရားနော်တတိချွတ်ချော်တိမ်းဆောင်းနေပြီဆိုရင်ဒီပုဂ္ဂိုလ်သည်ကိုကျိုးစည်းပွားကိုဆောင်းနိုင်မအောင်မလားဆောင်းနိုင်ပါဘူးဆောင်းနိုင်တော့တတိကင်းလွတ်သွားပြီဆိုရင်မဆောင်းနိုင်တော့ဒါမှမဟုတ်တော့အောင်တော့မြဲမြံသောတတိပိုင်ရှင်နေဖြစ်အောင်ကိုကိုကိုမပြတ်ပွားများနေရမယ်လို့ဒါလေးမှတ်ထားပါအဲ့တော့တတိဆိုတဲ့နေရာမှာဦးဇင်းတို့သင်ထားဘူးတယ်တတိဆိုတာအောင်းမေးတာတတိဆိုတာဘာလို့လဲအောင်းမေးတော့ဘာလို့အောင်းမေးရလဲအဲ့တော့ကိုယ့်ရဲ့ကြည်ကျန်နေတဲ့တတိသမားတိလသမားပညာဆိုတဲ့သိက္ခာ၃ပါးနဲ့အတူရှင်တော်ဗုဒ္ဓမြတ်စွာဘုရားရဲ့အဆုံးအမတွေရှိဘူးလားရှိပါဘူး
အဲ့ဒီအဆုံးအမတွေကိုအစဉ်အောင်းမေ့နေတဲ့ပုဂ္ဂိုလ်ဖြစ်ရမယ်အောင်းမေ့မှုတတိမရှိဘဲနဲ့လမ်းမှန်ပေါ်ရောက်နိုင်ပါမလားမရောက်နိုင်ဘူးအဲ့တော့တတိကိုအကူအညီပေးဖို့တရားတစ်ခုလိုလာဒါကြောင့်ဘောဇင်မှာတတိတန်ဘောဇင်ပြီးရင်ဓမ္မဝိဇ္ဇယတန်ဘောဇင်ပါတယ်လေမဲ့ခင်နဲ့ပြောရင်ဒါပညာမဲ့ခင်တမာဒိဋ္ဌိတမာသင်္ကပ္ပဒီထဲမှာအကျုံးဝင်နောက်ပြင်းငိမ့်တည်းဝိမံသိတိပဝိမံသအဋ္ဌိပဆိုတော့ပညာအဋ္ဌိပဟုတ်ပြီနော်ဓမ္မဝိဇ္ဇယဆိုတာတရားနဲ့လျော်စွာဆင်ခြင်နိုင်မှုတမာတတိနဲ့တွဲရနော်တတိတန်ဘောဇဉ်နောက်ကဘာလို့ဓမ္မဝိဇ္ဇယတန်ဘောဇဉ်လာတယ်လဲလို့မေးဓမ္မဝိဇ္ဇယတန်ဘောဇဉ်ကပညာရှိကတတိဒါကြောင့်ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးကအလုတ်ပေးတဲ့နေရာမှာအထီးရောက်ဆုံးနဲ့အပြည့်စုံဆုံးစကားတတိထားဝရိယဆိုင်ပညာနဲ့ကြည့်ဘာမှမလိုတော့ဘူးအလုတ်လုံးမဲ့ပုဂ္ဂိုလ်တွေကတတိရှိရမယ်ဝရိယရှိရမယ်ပညာရှိရမယ်တတိဝရိယပညာနဲ့လုံနေဟိုဘက်ကသမာဓိတွေသီလတွေအကုန်လုံးဒီထဲမှာပြည့်စုံသွားတာအကျုံးဝင်သွားတာတော်ပါရဲ့နော်ဒါဆရာတော်ဘုရားကြီးရဲ့ဉာဏ်တော်တော်ကောင်းတို့ကြီးညိုတတ်အောင်ပူဇော်တတ်အောင်နော်ပညာအလွန်ထူးကျွန်တဲ့ပညာအဓိကလမ်းကိုထူးထူးလည်လည်ဆုံးမတော်မူတတ်တဲ့သူကိုယ်တိုင်လည်းပညာဖြင့်ရှောက်လန်းတော်မူတဲ့အရှင်မြတ်ကြီးအဲ့တော့ကိုယ်ဆရာသမားရဲ့ဂုဏ်ကျေးဇူးကိုကိုသိဖို့လိုတယ်နော်အဲ့တော့ကျေးဇူးဆရာတော်ဘုရားကြီးဆုံးမခဲ့တဲ့အတိုင်းပဲယနေ့မြတ်စွာဘုရားဟောကြားတော်မူတဲ့ဓမ္မခန္ဓာတွေထဲမှာပါလာတာကလည်းဒါပဲတတိတံဘောဇဉ်အဲ့တော့အဲ့ဒီတမာတတိဒီထဲမှာတမာတတိရှေ့ကပြောခဲ့တဲ့တတိဣန္ဒြေတတိဘူအကုန်ချုံးဝင်ပြီနော်ဒီဘက်မှာလည်းပညာဣန္ဒြေပညာဘူအကုန်ချုံးပြီစူးပြီးဒီထဲကိုအကုန်စောစောပိုင်းကတပားစီရဲ့ဂုံအင်္ကာတွေနဲ့တပားစီကြိုးစားလာတာတွေကအခုပေါင်းတော့အဲ့တော့ပညာဣန္ဒြေဆိုတာဓမ္မဝိဇ္ဇယဆိုတာတရားနဲ့လျော်စွာဆင်ခြင်နေတာစင်ကျင်တိုင်းစင်ကျင်တိုင်းမှာတရားအသိတွေပါနေတာအဲ့တော့တမာသတိနဲ့တွဲထားမှသတိပညာမကွဲရင်တော်အောင်လို့လိုချင်တဲ့ပန်းနိုင်ကိုမြန်မြန်ရောက်အဲ့တော့ကိုကိုကိုတီဆောက်တဲ့နေရာမှာလဲသတိပညာဟာအရေးကြီးတယ်ဟုတ်ကဲ့လားအဲ့တော့ဓမ္မဝိဇ္ဇယသံဃောစင်သည်ပညာမဲ့ခင်နောက်ပြီးတော့ပြင်းငိမ့်ကလေးပညာပို့ဟုတ်ကလားနောက်ပညာဆန္ဒပညာအဋ္ဌိပတ်နော်ပညာဖြင့်အကျိုးစီးပွားပြည့်မြောက်နိုင်ခြင်းအခုတော်ကောင်းတို့တွေယုတ်ဓမ္မနာဓမ္မခန္ဓာအယနာတ္တသစ္စာပရိစ္ဆာသမုပ္ပါဒ်တွေအကုန်လုံးကျေးဇူးရှင်ဆရာတော်ဘုရားကြီးရဲ့ဂုဏ်ကျေးဇူးနဲ့တော်ကောင်းတို့မှာအလွယ်တကူမသိရဘူးလားသိရပါတယ်အဲ့ဒီသိထားတဲ့ပညာတွေဟာတော်ကောင်းတို့အတွက်မြာစွာမဲ့ညာပူညာအတွက်အထောက်ပံ့ပြုမဲ့အားကြီးတဲ့အထောက်ပံ့နေဖြစ်တယ်မှန်ပါဗျာအခုတော်ကောင်းတို့တွေညံတွေမထိုးထွင်းနိုင်သေးလို့မိမိရဲ့လုံလဝရိယညံဖြစ်နေလို့တတိညံဖြစ်နေလို့ဒီဘဝဒီခန္ဓာနဲ့တော်ကောင်းတို့တွေမက်ဖို့မဆိုင်နိုင်ဘူးထားအုံးအခုတော်ကောင်းတို့သိထားတဲ့အသိအလုံးမှာရှိတာခန္ဓာဘယ်နှပါမှန်ပါဗျာအချင်းချင်းရင်ယုတ်တရားနဲ့ညံတရားပါယုံနာနှစ်ပါးဖြင့်လောကမှာပါရှိသေးတယ်။အဲ့ဒီယုံနာနှစ်ပါးကလည်းဘုရားသခင်ဖန်ဆင်းတာလား။ဟုတ်ပါဘူး။တကုရှင်တွေကြောင့်ဖြစ်တာလား။ဟုတ်ပါဘူး။အလိုလိုဖြစ်တာလား။ဟုတ်ပါဘူး။ဘယ်သူကြောင့်ဖြစ်တာလဲ။အကြောင်းကြောင့်ဖြစ်တယ်။ဟုတ်ပါဘူး။အဲ့တော့ယုံနာဓမ္မသင်္ခါရတွေကအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားအဲ့ဒီအကြောင်းအကျိုးတရားတွေကလည်းမြဲသောတရားလားမမြဲသောတရားလား။မြဲသောတရား။ခါမျက်စိဘာလို့တတ်တယ်။မြဲတာပါဘူး။နားက။နားပါဘူး။အော်ဒီဒွါရ6ပေါက်စီအာယုံဝင်ရတကားပေါက်တက်အာယုံနဲ့ dwara တိုက်တော့ဘာတွေပေါ့စိတ်တွေပေါ့တယ်အဲ့တော့မျက်စိသည်ဘာလို့တက်တယ်အမြင်တက်တဲ့ဓာတ်သူ့သဘောသူ့ဆောင်သူ့လုံးကိုယ်သဘောကိုယ်ကြိုက်ကိုယ်ကိစ္စကိုဆောင်ရွက်ပေးနေတာလားသူ့ကိစ္စသူ့လုံးနေတာအေးအဲ့ဒီကိုယ်ပိုင်တဲ့တရားလားမပိုင်တဲ့တရားလားဒါဖြင့် dwara 6ပေါက်ကကိုယ်ပိုင်သလားအာယုံ6ပေါက်ပေါ့အကောင်ထေရောရှိလားရှိပါဘူးဗျာအဲ့တော့ဒီတရားတွေကအရင်ကရောရှိခဲ့လားရှိခဲ့ပါဘူးဗျာနောက်ရောရှိအောင်မလားရှိပါဘူးဗျာအခုရော
ါဘူးအဲရှိတယ်ဆိုပဲရှိကမမတ်တာဖြစ်ပြီးတော့ဖြစ်ပါတယ်ဖြစ်လိုက်ဖြစ်လိုက်ဖြစ်လိုက်ဒါဖြင့်ဒီခန္ဓာမှာကိုယ်ပိုင်တာပါရှိတယ်မှန်ပါရှိပါဘူးငါကိုငါဟာငါဥစ္စာလို့ဆိုနိုင်တဲ့အရာရှိပါဘူးပုဂ္ဂိုလ်တ attva လို့ဆိုနိုင်တဲ့အရာရှိပါဘူးအားလုံးကဖြစ်ပြီးဖြစ်ပါတယ်ခင်ဗျာ gain ဘာသစ္စာဘုရားသစ္စာအဲ့ဒီတိထားတဲ့အသေးရတကယ်တော့ကိုယ်ပိုင်ပညာဖြစ်ပြီဆိုတာနဲ့မက်ဖို့ဆိုက်သွားပြီနိဗ္ဗာန်ရောက်သွားပြီအမြင့်ဆုံးပညာတွေသူတော်ကောင်းလို့ရတာနော်ဒါကြီးလောကဓာတ်မှာအမြင့်ဆုံးပညာအနိစ္စဒုက္ခအနတ္တတပိသင်္ခါရအနိစ္စတပိအလုံးစုံသောသင်္ခါရအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားသင်္ခါရမှန်သမျှတို့သည်အနိစ္စမမြင်ကြဘူးဟုတ်တယ်နော်ဘယ်တရားမှမမြင်ပါဘူးဟုတ်ပြီတပိသင်္ခါရဒုက္ခအဲ့ဒီမမြဲသောသင်္ခါရတရားအလုံးတို့သည်ဒုက္ခဆင်းရဲကြကုန်ဟုတ်ပြီနော်သဗ္ဗေဓမ္မာအနတ္တဘယ်တရားမှကိုယ်အစိုးရတဲ့တရားမရှိဘူးကျေနပ်ပြီလားကဲကောင်းပြီအဲ့ဒီဓမ္မဝိဇ္ဇာတန်ဘောဇဉ်နဲ့အတူနောက်ကအထောက်ပံ့ပေးရမှာကဝီရိယတန်ဘောဇဉ်နဲ့ဟောလာပြီမှားတယ်လေဝီရိယတန်ဘောဇဉ်သူတို့ကရှင်တွဲနေရသတိနဲ့အမြဲကတ်ထားရမှာကပညာနောက်ကဝိရိယဣန္ဒြေအကျိုးစီးပွားပြီးမြောက်ဖို့ပါဝိရိယဣန္ဒြေဝိရိယထက်တန်မှသူတော်ကောင်းတို့လိုချင်တဲ့ပန်းနိုင်ကိုရောက်ဘယ်အမှုကိစ္စပဲဖြစ်ဖြစ်ကိုယ်တိုင်အားစိုက်မလုပ်ဖဲနဲ့ပြီးမလားမပြီးနိုင်ဘူးဒါမှမဟုတ်အဲ့ဒီဝိရိယဣန္ဒြေဝိရိယတမာရီတမ္မာဝါယမပေါ့နော်ကောင်းစွာအထုတ်ခြင်းဆိုတဲ့ဝိရိယမဲ့ခင်မရှိဘူးလားအဲနောက်ဝိရိယဣန္ဒြေဝိရိယဣန္ဒြေဝိရိယဟာဣန္ဒြေအစိုးရနေရကိုလိုချင်သလိုစိုက်ထုတ်လို့ရနေရလျှော့လို့အားလျှော့နိုင်တယ်တင်းလို့အားတင်းနိုင်တယ်အဲ့ဒါဣန္ဒြေဝိရိယဘိုးနော်ဝိရိယကအကြီးကဲလုပ်ပြီးကျန်တဲ့တရားတွေအကုန်လုံးကိုဆွဲဆောင်သိမ်းသိမ်းသွားတယ်ရှင်းမလားအဲ့တော့ဒီဝိရိယတန်ဘောဇဉ်ဒီမှာရှေ့မှာတွဲထားတာလေးကြည့်တတိယပညာရဲ့ဝိရိယရဲ့အရှိဆုံးကတွဲထားတာသူကောင်းဆောင်အဲ့တော့မှသူဘာလာမလဲဆိုနောက်ကပီတိတန်ဘောဇဉ်ဗါတဲ့ပီတိအခုတရားအားထုတ်တဲ့ခါကျတော့သူလက်တွေ့ဘဝနဲ့ရှင်းကြည့်ရရှင်းဥစွာစိတ်ရည်ရမှာဒီလိုကမ္ဘာဟိတဌာနတွေမှာတော့၎င်းမိမိအိမ်မှာဆိုရင်လည်းစိတ်ငြိမ်တဲ့နေရာဘုရားရှင်ရှေ့မှာတော့၎င်းဘုရားရှင်ရှေ့သွားပြီးတော့ဘုရားထိုင်ရတာကိုကကိုကိုနောက်ရက်မဲ့ကိုမိသားစုအတိုင်းဝိုင်းကိုပတ်ဝန်းကျင်ဆွေမျိုးမိတ်ဆွေငါးတွေကြီးလိုက်တာနဲ့သူဘုရားရှင်ရှေ့ရောက်နေတယ်ဆိုရင်ဒါဘယ်သူမှအနောက်ရက်မပြီးတော့ဒါသူဘုရားကတော့လုံနေတာနော်ကုသိုလ်အလုံးလုံနေတာဆိုတော့ဒါကိုသိလိုက်တဲ့အတွက်အနောက်ရက်ကင်းသွားတဲ့အတွက်ဒါသုညာကာရကတော့နော်စိတ်ငြိမ်တဲ့နေရာဒါဒီလိုလေးမှတ်တာအဲ့တော့အဲ့ဒီလိုသွားပြီးတော့ထက်ဝက်ဖွဲ့ခွေထိုင်ခန္ဓာကိုယ်ကိုမတ်မတ်ထားထားပြီးပါလို့ဆိုတော့စိတ်ကလေးကိုတည်ငြိမ်အောင်အာယုန်နေမျိုးစုံပေါ်မှာအတီးသည့်လိုက်လံပြီးတော့ဖြန့်ကျဲပြီးယူနေရတဲ့ဒီစိတ်อายุนี่ปัดตัวเองสိတ်อเส้นปัดเออสိတ်อเส้นไม่ปัดอ๋อเปญบ้าก็อายุ5บ้าเนี่ยแหละอเส็ดตัวไม่ปัดอ๋อดีเท้ก็มาอายุนี่ยักขันหมู่ฉินช้าหมู่เน้ดิตัวเองตัวบวนซိုးได้ปริตรีอยู่แก่ศีลก็ฉิแก่ได้อายุหมู่ตัวบายเตช้าพี่တော့ไม่ปัดเล่ปัดเนี่ยได้ดีสိတ်ไอ้สိတ်โกอุเซนตัวอะต้องชะတော့มั้ยสรอกตอนแรกมาชื่อได้ศีลย้ายนัวย้ายจ้วยย้ายนี่ห่าခွာဘလားမရှိဘူးလားရှိပါဘူးအစွမ်းတတ်တည်းမရှိဘူးလားရှိပါဘူးရှိပြီမဲ့အသုံးချလို့ဘောက်ဆိုရိုင်းအခုဦးစင်းတို့သူတော်ကောင်းတို့ရဲ့စိတ်ဟာလည်းဒီတိုင်းပဲစိတ်ဒီလောကမှာအစွမ်းအထက်ဆုံးအရာစိတ်တင်နာနေရတဲ့လောကဟောဤလောကကြီးတစ်ခုလုံးကိုဥဆောင်နေတာစိတ်ဒီနေ့ဓမ္မသဘောအရာပြောရင်ဒီနေ့ကမ္ဘာလောကကြီးပြည့်စည်လာအဖက်ဖက်ကယိုယွင်းပြည့်စည်လာ
အဲ့ဒီရဲ့အဓိကတရားခံတာတစ်ခုလေးပဲစိတ်ပါဘုရားဘောပါလားလူတွေရဲ့စိတ်တွေမှာဝိသမလောဘတွေဝိသမလောဘဆိုတာမညီမျှတဲ့လောဘတွေနော်အတ္တအလွန်ကြီးမားပြီးတော့ကိုရလိုမှုတစ်ခုတည်းကိုသာကြည့်ပြီးတော့တစ်ဖက်ကိုမငဲ့ကွက်တာဝိသမလောဘနော်အဲ့တော့မိစ္ဆာဓမ္မမမီဝဲအပ်တဲ့တရားတွေကိုမီဝဲနေတဲ့ဖောက်ပြန်တဲ့ကိုခြင်းတရားတွေဟုတ်ပြီနော်အတ္တမရာဂမတရားသဖြင့်အလိုမရှိအပ်တဲ့အရာတွေကိုအလိုရှိနေတဲ့ရာဂအဲ့ဒီအာဓမရာဂဝိသမလောဘမိစ္ဆာဓမ္မဆိုတဲ့တရား၃ပါးဒီစိတ်တွေထဲမှာကိန်းနေလို့ဒီကဘာကြီးဆုပ်ယုပ်ပြပြလာဒီနေ့အပူချိန်နေဆိုရင်အလွန်ကိုအော့စရာကောင်းတော့အောင်တိုးလာတယ်အဲ့တော့သိမ္မာပညာကလည်းထွန်းကားနေတော့သမုဒ္ဒရာကြီးရဲ့အောက်ကျန်းကင်းကြီးတောင်ပူနေတယ်ဒါဘုသူအစွမ်းလဲဆိုတော့နေရဲ့အယောင်ကြီးဟာပုံမှန်ပဲသလောက်ပဲထွက်နေတာပဲဒီကဘာမှာနေကူအယောင်ကြီးကိုကာဗန်လုံနိုင်တဲ့အရာတွေအကုန်ပြည့်စုံသွားပြီဘာကြောင့်လဲလို့မေးတော့ဒီလူတွေရဲ့ခုနကသိုးသွမ်းတဲ့စိတ်သုံးမျိုးကြောင့်ရှင်းလားကောင်းပြီအဲ့ဒါဒါဒါတရားအထုတ်တဲ့စီသွားအဲ့တော့ဦးဇင်းတို့တော်ကောင်းတို့မှာဒီမှာဖောက်လဲဖောက်ပြန်ဖြစ်တတ်တဲ့စိတ်တွေကိုထိန်းချောင်းပြီးတော့ control လုပ်ပြီးတော့ဒီစိတ်ရိုင်းကိုစိတ်အရင်ဖြစ်အောင်ရှင်းဥစွာမပြုစုရဘူးလားအဲ့လိုပြုစုတဲ့အခါကျတော့ဒီစိတ်ကိုပြန့်လွင့်ခြင်းကင်းအောင်တည်ငြိမ်မှုရအောင်ထိန်းချုပ်နိုင်အောင်ကြိုးစားတော့တတိတရားကိုအရင်ဆုံးထူထောင်ရဘာကိုထူထောင်ရလဲတတိပါဒါကြောင့်တတိပဋ္ဌံတတိပဋ္ဌာနတတိသာဗရာဏအကျဆုံးတတိအရေးကြီးဆုံးဆိုတတိထူထောင်ပြီးတော့ဝင်လေသည်ထွက်လေသည်ဒီဝင်လေထွက်လေဆိုတဲ့လေကလေးကိုနှာသီးပြားလေးမှာထိထိပြီးဝင်သွားတယ်ထိထိပြီးထွက်သွားတယ်ဒါလေးကိုအာယုံစိုက်ပြီးနေတာဘာလို့လဲဆိုတော့တတိမြဲအောင်လုပ်တယ်ဘာလို့နေလဲတတိမြဲအောင်တတိမြဲအောင်လုပ်ရအဲ့ဒီတတိကနေမှတတိမြဲလာပြီဆိုတော့မှတခါဓမ္မဝိဇ္ဇယသံဃောစင်နဲ့စိတ်ပေါ်ရင်ပေါ်မှဝေဒနာပေါ်ရင်ပေါ်မှရုပ်ပေါ်ရင်ပေါ်မှကာယ ानु ပဒနာစိတ်ဝေဒနာ ानु ပဒနာစိတ်တ ानु ပဒနာဓမ္မ ानु ပဒနာဆိုပြီးတော့တတိပဋ္ဌာန်တရား၄ပါးမပွားရအောင်လားအဲဓမ္မဝိဇ္ဇယသံဃောစင်နဲ့တခါလေနာယံနာမသိအောင်းရင်အောင်းမသိမြည်ရင်မြည်မသိကြားရင်ကြားမသိရာရင်ရာမသိလှုပ်ရင်လှုပ်မသိကိုယ်ရင်ကိုယ်မသိအဲ့လိုလေနောက်ကဓမ္မဝိဇ္ဇယနဲ့ရှင်ပြီးတော့လာတဲ့အခါမှာဒါအားထုတ်နေရတာကိုယ်စိတ်ကလေးမပြန့်လွင့်အောင်အလွန်မဲ့မပင်ပန်းဘူးလားအလွန်လဲဝရိယမဆက်ရအောင်လားအဲ့တော့နောက်ကဓမ္မဝိဇ္ဇယနဲ့သူဝရိယကတခါတည်းအာတုံပြီးတော့ခါမအောင်လဲထင်ရသေးတယ်ခါရတဖြည်းဖြည်းရွှေမိုင်းမျိုးနဲ့ကြာပြန်ပြန်မှတ်လိုက်ရွှေမိုင်းအင်းနဲ့ကြာပြန်မှတ်လိုက်ဒါလက်ကလည်းတခါတောင်းတခြားမြောက်တခြားဖြစ်လိုက်ပြန်တက်လိုက်နော်နှီးမျိုးစုံဒီလေဘင်းကတမျိုးတို့ထိုင်ထင်းရတဲ့ဒီအယိုးတွေအစ်စ်တွေကဒါတွေကိုပင်ပင်ပန်းပန်းလုပ်နေရတော့တဖြည်းဖြည်းသတိအားကောင်းလာတယ်သတိကဣန္ဒြေရလာတယ်ဝိရိယကဣန္ဒြေရလာတယ်ပညာကလည်းဒီနှစ်ခုကိုကောင်းစွာထိန်းကျောင်းနိုင်တဲ့အင်အားတွေရှိလာပြီဆိုတော့အရင်ဆုံးဝင်လာမှာပီတိဆိုတော့ကိုကစတော့ကပင်ပင်ပန်းပန်းကျိုးစားအားထုတ်နေရတဲ့အချိန်ကရောက်ရက်တွေခန့်ပြီးတော့တည်ငြိမ်မှုကင်းမဲ့နေတယ်နောက်ပြီးတော့ငြိမ်သက်ခြင်းကင်းမဲ့နေဒီတော့ဘာဖြစ်နေလဲဆိုတော့အဲ့ဒီဝိရိယစိုက်မှုမှာစိတ်တွေပင်ပန်းနေဟုတ်ပြီနော်ကြောင်းကြဆိုင်နေရတာကိုအရာရာကိုကြောင်းကြဆိုင်နေရတော့သောကပရိဒေဝနဲ့တူနောက်ကစိတ်တွေပင်ပန်းနေကိုတရားအားထုတ်ခါစားမှာကြည့်လေကိုကိုကိုအရိယဘုဒ္ဓယိုရင်းနေမှာတောင်ယုံရင်နေမှာဆိုတာသူတော်ကအမြင်မှာမတင့်တယ်တဲ့ပုံစံဖြစ်နေမှာအစိုးရင်ရောက်လာဆိုးရင်ရောက်တရားထိုင်နေလိုက်တာသူများတွေ့တော့မှလဲဆိုးရင်ရောက်တကယ်ထက်မြက်တဲ့စိတ်ပိုင်ရှင်မှန်သမျှဟာတရားစအားထုတ်ခါစားမှာကြောင်းကြအမှန်တများပါနော်ကိုအစင်တန်းမနိုင်ခြင်းသူတကာထက်မသာတောင်သူများလုံနိုင်တဲ့လောက်တော့ကိုယ်လည်းလုံနိုင်ရမယ်အဲ့ဒီစိတ်မျိုးလောက်မှမရှိရင်လေဒီပုဂ္ဂိုလ်တရားမရနိုင်ဘူးတ
ပြင်းပြတဲ့ဆန္ဒရှည်တန်းတင်ထားမှာဘူးအဲ့တော့အခုသူတော်ကောင်းတို့ဦးဇင်းတို့ကအဲ့ဒီဆန္ဒနဲ့လှုပ်တဲ့အချိန်မှာကြောင်းကြစိုက်နေရတဲ့အတွက်ရောက်ရခံနေတယ်တည်ငြိမ်မှုကင်းနေတယ်သို့တော့သူတို့သုံးပါးညီညွတ်လာပြီဆိုရင်ညီညွတ်လာတာနဲ့အမျှဒီဘက်ကငြိမ်းချမ်းမှုနှစ်သက်မှုပထမတရားအထုတ်ရတာဟာဝန်တို့ဝန်ဘိုးကြီးတခုနော်ထူးထူးလဲလဲလုပ်နေရတဲ့လုပ်ငန်းကြီးတခုဒါပေမဲ့လုပ်ပါများလို့အလေးအကျင့်များလာတဲ့ခါကျတော့ဒီလုပ်ကကိုယ့်အတွက်မပင်ပန်းတော့ဘူးနော်ကိုယ့်အတွက်လည်းဒါအထူးတလဲလုပ်နေရတဲ့အလုပ်မဟုတ်တော့အဲ့တော့ဒီသတိရဲ့ပညာရဲ့ဝိရိယရဲ့သုံးပါးအချိုးညီသွားပြီဆိုတာ ਨੇ ကိုယ်စိတ်ကိုထိတ်တကြောင်ရတာလွယ်ကူလာတယ်တရားတွေကိုဆင်ခြင်ရတဲ့နေရာမှာလွယ်ကူလာတယ်လွယ်ကူလာပြီဆိုရင်အဦးဆုံးလာမှာပီတိနှစ်သက်မှုဝမ်းမြောက်မှုဟုတ်ပြီနော်အဲ့ဒါဘာဖြစ်လို့လဲလို့ဆိုတော့စိတ်ကလေးငြိမ်လာတာနဲ့အမျှမနေ့ကပြောခဲ့သလိုပဲတစ်ဖက်ကကိလေသာယော့လာတစ်ဖက်ကဘာယော့လာကိလေသာယော့လာရင်ဒီဘက်ကသဒ္ဓါတွေဝိရိယတွေတတိတွေသမာဓိတွေပညာတွေကတခါတည်းအိန္ဒြေထိုင်လာပြီးတော့အားကောင်းလာဒီဘက်ကကုသိုလ်ပညာနဲ့ဆက်ရှင်နဲ့စေတသိက်တွေအာကောင်းလာပြီဆိုရင်ဒီဘက်ကအကုသိုလ်စေတသိက်တွေတဖြည်းဖြည်းညော့သွားအဲ့တော့အကုသိုလ်သည်အပူဓာတ်ရောက်ရက်ခတ်စေတတ်သောတရားဒီဘက်ကကုသိုလ်တရားသည်အေးဓာတ်ငြိမ်သက်စေသောတရားဟုတ်ကလားအဲ့တော့တရားသည်ရင့်ကျက်လာတာနဲ့အမျှငြိမ်သက်မှုနဲ့အတူပီတိဝင်လာတယ်ဒါကတမန်အစ်စ်မပြောသေးတာပုံဝိပဿနာဉာဏ်အစ်စ်ကိုသွားပြီဆိုတော့သတိဝရိယပညာနဲ့စူးစိုင်းပြီးတော့ခန္ဓာကိုယ်ကိုကြည့်ခန္ဓာကိုယ်ကိုခါတဲ့ဒီဇိုင်းမှတ်မှတ်အားထုတ်တဲ့အခါမှာဒီယုံနာဓမ္မသင်္ခါရတရားတွေရဲ့ရုပ်ဤသဘောနာမ်ဤသဘောဘုရင်မကြပြောဦးပါတယ်သဘောကိုမြင်လိုက်တာနဲ့အနိစ္စအချက်ကပိုင်းပိုင်းတိုင်းတိုင်းမြင်လာသဘောပဲလို့သိတာနဲ့သဘောပဲလို့သိလိုက်သည်နဲ့တပြိုင်တည်းဥရိယဝရဉဏ်အစစ်ကြီးသည်လဲအထင်ရှားပေါ်ပေါက်လာအဲ့တော့အဲ့ဒီဥရိယဝရဉဏ်ယုံနံဓမ္မသင်္ခါရလေးရဲ့ချစ်ချင်းပြည့်ချင်းသဘောကိုတစ်ချက်မြင်လိုက်တာနဲ့ကိုဒီမှာကြီးမားတဲ့ပီတိဥရိယဝရဉဏ်ရောင်ထွက်တယ်ဆိုတာဒီနေ့ကပြောလိုက်တာကြားလိုက်တယ်နော်အဲ့တော့မကြလဲမြတ်စွာဘုရားဒီအလုတ်ပေးတရားဟောတိုင်းဥစဉ်ပြောပါတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဗောဓိပင်နဲ့ရှင်ပလီပေါ်မှာအဝိဇ္ဇာစဇရာမရဏအဆုံးအင်္ဂါ12ပါးကိုဂရေ3သန်းနဲ့6သိန်းမဟာဝစီရဝိပဿနာဉာဏ်တော်ကြီးနဲ့ရှုဖြစ်ပျက်လေးတစ်ချက်စလဲမြင်ရောသူကသူ3သန်း6သိန်းမကလို့ဘလောက်ရှုရှုမြင်တာတစ်ချက်ပဲပထမတစ်ချက်မြင်လိုက်တဲ့အချိန်ပထမဦးဆုံးမြင်တဲ့ဥရိယဉာဏ်အလင်းသည်တဲ့စကြဝဠာထုတ်ချင်းပေါက်လင်းသွားတယ်ဒါဗုဒ္ဓဘောရမတို့ရဲ့ဗုဒ္ဓတို့ဤစွမ်းပကသူဖြည့်ကြည့်ခဲ့တဲ့လေးတင်ချင်းနဲ့ပါကဘာသသိရဲ့ပါရမီစွမ်းအားကုသိုလ်စွမ်းအားတွေကြောင့်ငရဲမိတောင်အဲ့ဒီအချိန်တရင်ကငြင်းသွားအဲ့တော့တစ်စက္ကန့်လောက်ကလေးငရဲကြီးရှစ်ချက်မှခံစားနေရတဲ့ပုံကိုယ်တွေငရဲမိလေးခဏငြင်းနေဆိုသူတို့မဘလောက်ချမ်းသာလိုက်မလဲစဉ်းစားလိုက်ဘာလို့သူတို့မှတစ်စက္ကန့်လောက်မြချမ်းသာခွင့်မြရခဲ့ဒါဗုဒ္ဓရဲ့ကျေးဇူးတွေဒါကြောင့်မလို့ဗုဒ္ဓလောကေသမုပ္ပန်သောဟိတာယသဗ္ဗပါဏိနာအလုံးစုံသောတတ္တဝါဆိုလို့ဆိုတော့ဟိုအပင်ငရဲ့တတ္တဝါပါမကြံဘူးခရားပွင့်တယ်ဆိုတာဗုဒ္ဓလောကေသမုပ္ပန်သောဟိတာယသဗ္ဗပါဏိနာမြတ်စွာဘုရားပွင့်တယ်ဆိုတာတလောကလုံးရဲ့အကျိုးစီးပွားအလုံးငါတဲ့ကဲဆိုလိုက်မဆိုလိုက်အဲ့ဒါလေးကြီးညိုကြီးဂုံတော်လေးဘုရားတဆူတဆူပွင့်တဲ့ဂုံကျေးဇူးလေးကိုကြည်ညိုကြည်ညိုကြည်ဘလောက်တတ္တဝါတွေအတွက်အကျိုးများတယ်ဆိုများပါတယ်ဓမ္မောလောကေသမုပ္ပန်သောဒုက္ခာယသဗ္ဗပါဏိနံအဲ့ဓမ္မောလောကေကတော့ဓမ္မကိုဆောင်တဲ့လူမှအဲ့ချမ်းသာရဆောင်တဲ့လူတိုင်းတော့ချမ်းသာတယ်သဗ္ဗပါဏိနံလို့ဆိုလိုက်တာအလုံးစုံသောတတ္တဝါတို့ချမ်းသာရဖို့ဟုတ်ပြီနော်အဲ့တော့ရိုးရိုးလေးပြန်ပြောရင်လေခင်ဗျားတို့လူ900လူ1000ဖြစ်ပါစေ
တရားစကားဝင်နေတယ်ဆိုရင်လောကကြီးတထောင်စားမငိမ့်ဘူးလားငိမ့်ပါဘူးအဲ့ဒါပဲနော်ဆိုးမဲ့လူခိုးမဲ့လူလိမ်မဲ့လူကောင်းမဲ့လူနော်ဟိမ့်မဲ့လူချောင်းမဲ့ဟိမ့်မဲ့လူဟောင်းမဲ့လူချောင်းမဲ့လူတွေမင်္ဂလာတက်ရောက်နေတယ်ဆိုတော့ဟောတိန်လုံးကိုငိမ့်လို့လောပါလားတောပါတောပါတွေ শূন্য শূন্য နေနော်ပူလောင်ပူလောင်နေအိမ်မှာမရှိဘူးဆိုအိမ်တွေအကုန်ငိမ့်လို့ဓမ္မရောပါလားအဲ့ဒါဓမ္မရဲ့တတ္တိတွေပဲကဲကောင်းပြီအဲ့တော့ဒီမှာပီတိဆိုတဲ့နေရာမှာလဲဥရိယဝေယညာဝိပဿနာညာကြီးရဲ့ပီတိဆိုရင်တော့ဒါအတိုင်းထက်အလွန်ဖြစ်သွားတယ်သူတော်ကောင်းတို့ကိုယ်တိုင်တောင်မှကိုယောင်ကိုယ်ပါးတောက်ပစွာထွက်လာနိုင်ပါတယ်လို့ဒါလေးမှတ်ထားပါကိုယ့်ရဲ့ပါရမီဓာတ်ခံရင့်ကျက်ရင်ရင့်ကျက်သလောက်နော်အမောင်လေးများတရားအားထုတ်နေဒီခါလဲဒုက္ခနာကိုယ်ကလင်းလို့ဘာဖြစ်ဆိုဥရိယဝေယညာအာကြီးနေတဲ့အခါအဲ့တော့ဒါပီတိလာရတယ်ပါလာမယ်ပါဗျာအဲပီတိဒါကတော့သူကတော့ပီတိစေတသိက်ကိုပဲညွှန်းပါလေနောက်ကပီတိတံဘောစဉ်ပြီးရင်ပီတိကလည်းမပါလို့မဖြစ်ဘူးဗျာတရားအားထုတ်တဲ့တရားအလုတ်ပေါ်မှာတရားရဲ့ကျေးဇူးကိုခံစားတတ်တဲ့ပီတိမရှိရင်ခင်ဗျားတို့ကြွတို့တတ္တဝါတွေတရားဆောင်ပါမလားဆောင်ပါဗျာတော့သူမပါလို့ကောင်ဖြစ်တယ်သောသောဥဉ္ဇဒါဒီစာလေးဖတ်ပြီးတော့သူတော်ကောင်းတို့ဟောဖို့နှလုံးသွင်းနေဒီပီတိနဲ့ပတ္တိရဘာလို့ပါနေရလဲဟိုမှာအရေးကြီးတဲ့ဟာတွေရှိနေရတယ်ဘုဇင်ခုနှစ်ပါးမှာသူပါနေတယ်မဂ္ဂင်၈ပါးနဲ့ဒီဘုဇင်ခုနှစ်ပါးဘာလို့ခွဲနေသေးတာလဲဘာလို့ဆိုအတူတူပဲဥစ္စာသောတီထဲမှာသူကွဲကွဲပြားနေတာဒါဒီမှာသီလသမာဓိပညာအတူတူပဲเนาะအဲ့တော့တတိထာဝရိယဆိုင်ပညာနဲ့ကြည့်တတိဝရိယပညာဆိုတော့ဒါကပညာမဲ့ခင်ရယ်တမာရိမဲ့ခင်ရယ်ဒီထဲမှာပါခါအဲ့ဒါကိုပီတိဘာလို့ထည့်ပေးရလဲဆိုတော့ပီတိဆိုတဲ့ဝမ်းမြောက်ခြင်းနှစ်သက်ခြင်းဒီတရားဓမ္မရဲ့ဂုဏ်ကျေးဇူးကိုခင်ဗျားတို့မတုံးဆောင်မခံစားရဘဲနဲ့ဓမ္မလမ်းစဉ်ကိုဘယ်သူမှမလိုက်ဘူးရှင်းလိုက်ဒါဖြင့်ပီတိသံဘောစေဟာလည်းအရေးကြီးမကြီးကြီးတယ်အဲ့တော့ပီတိတော့မပါလားမလဲဆိုတော့ပသတိသံဘောစေပါတယ်လေပတ္တိဆိုတာငြိမ်းအေးခြင်းငြိမ်းခြင်းဆိုတာကအလုံးသားလဲအောင်ပြောရရင်ဒီကဝိပဿနာရှုတယ်သူတော်ကောင်းတို့ဝိပဿနာပဲရှုရှုတမာရီတီအောင်ပဲလှုပ်လှုပ်ကိုကိုကိုပဲတရားနဲ့လျော်ညီအောင်သွားရင်လာရင်နေရင်တိုင်းစားရင်တောက်ရင်ဘာပဲလှုပ်နေနေသီလသမာဓိပညာနဲ့ပြည့်စုံအောင်အားထုတ်နေတာပဲဖြစ်ဖြစ်ဘယ်လိုပဲတရားအားထုတ်အားထုတ်ကိုယ့်အတွက်ကြောင်းကြတယ်မျိုးစုံမဆက်ရအောင်လားဝရိယလည်းစိုက်ထားတယ်ကြောင်းကြလွဲမှချွတ်ချော်မသွားအောင်เนาะတိမ်းဆောင်မသွားအောင်ရုပ်ရော့မသွားအောင်မပြန်နောက်ကနေလုံလာစိုက်နေရတော့ဒီပုဂ္ဂိုလ်ဟာတည်ငြိမ်မှုကင်းနေရောက်ရခတ်တယ်အဲ့တော့အလွယ်ဆုံးဥပမာရမ်းနဲ့ပြောရရင်တော်တော်စပိတ်စီးဘူးလားစီးပါဘူးစီးတတ်ကြလားစီးတတ်ပါစီးတတ်တဲ့လူတိမှမစီးတတ်တဲ့လူမသိဘူးနောက်တစ်မျိုးပြောလို့ရသေးတယ်ရေကူးတတ်တယ်နော်ရေကူးစသင်္ကန်စမှာဘယ်လိုနေလဲရုံးကားပါလွယ်သလားခက်လားခက်ခက်ခက်နစ်မှလည်းမကြောက်အောင်လားအကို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 ဖော့ထားဖို့ကြိုးစားရတာတစ်မျိုးရှေ့ရောက်ဖို့ခါတာတစ်မျိုးနော်မြို့မသွားအောင်တခါနဲ့ခြေထောက်ဦးနေပဲ့ထောင်အဲ့ပဲ့နေဦးတော်ဆိုခြေထောက်ခတ်တော့လက်ကမြို့လက်ကခတ်တော့ခြေထောက်ကမြို့နော်ရုံးကန်ခဲ့ရမှန်ပါဗျာအဲ့တော့ရေကူးတတ်သွားတဲ့လူကြတော့ငါအခုလက်ကလေးလှုပ်လိုက်အောင်မယ်ငါတခုခြေတော့ကလေးလှုပ်လိုက်အောင်မယ်ငါအခုပိုက်ကလေးပေါ်အောင်လှုပ်လိုက်အောင်မယ်လို့လှုပ်เสียရမလို့ရပါဘူးခင်ဗျာအဲ့တော့စပိန်စီးတတ်တဲ့လူတယောက်ကလည်းဒီတိုင်းပဲစပိန်စီးမတတ်ခင်ကစပိန်ပေါ်တက်ဖို့ကိုဟမ်ကြောက်ချက်ကြောက်ချက်ကြောက်ချက်နဲ့တော်တော်တက်တော့ပြီးတော့သုံးလေးကလောက်ဒူးပွန်ပြီးမှအပေါ်ရောက်ရောက်ပြီးတော့တက်အောင်နေနိုင်လားဆိုမရသေးဘူးနောက်ကဒီကြိုင်ထန်းတော့ကြိုင်ထန်းတော့ဘာဖြစ်လို့ဆိုကြိုင်ထန်းလဲမှကြောက်လို့အဲ့ဒီတိုင်းပဲအခုဝိပဿနာလုပ်နေတဲ့ပုံကိုယ်တွေကလည်းကြောင်းကြမျိုးစုံစိုက်နေရတာတကယ်လှုပ်တက်သွားပြီကျွမ်းကျင်သွားပြီဝင်လေထွက်ဒီခါနဲ့ကိုကိုကိုတရားထုတ်မယ်လို့ဆုံးဖြတ်ချက်ချရတဲ့နဲ့ဘုရားရှင်ရှေ့တိုင်းထိုင်ပြီးတော့ကျက်ကျန်နနထိုင်ပြီးတာနဲ့မျက်စိမိတ်နှလုံးသွင်းလိုက်ပြီဆိုရတဲ့ဖတ်ဆိုဝင်လေဝင်လေတိထွက်လေတိစီရောက်ပြီးသားစိတ်ကလေးကငြိမ်သက်ပြီးသားနောက်တစ်ခါဝိပဿနာဉာဏ်နဲ့ခန္ဓာပြလာတဲ့တရားပေါ်မှာသူ့ဟာသူအလိုက်တဲ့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 ရှုနေဆိုတော့ကိုတရားတွေကအားကောင်းလာပြီအိန္ဒြေထိုက်လာပြီကျွမ်းကျင်လာကျွမ်းကျင်လာတော့သူကចောင်းကြဆိုက်เสียမလို့တော့အဲ့ဒီမှာပတ္တိငြိမ်းအေးလာတယ်။သူက
တမအနေဆာအချက်ကလေးတစ်ချက်မြင်တိုင်းမြင်တိုင်းညှိအမှုလေးတွေတိုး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 လာကိလေသာပါလာတာဟုတ်ရဟုတ်ပြီနော်အဲ့ဒါနဲ့သူဒီဘက်ကပီတိနဲ့ပတ္တိပီတိကဝမ်းမြောက်နေတဲ့တာပတ္တိကငြိမ့်နေကိုငြိမ့်စိတ်ငြိမ့်ကာယပတ္တိစိတ်တပတ္တိကိုလည်းငြိမ့်လာတယ်စိတ်လည်းငြိမ့်လာဒီလိုအင်္ဂါတွေမပြည့်စုံခင်ကကိုလည်းပင်ပန်းတယ်စိတ်လည်းပင်ပန်းတယ်စိတ်ကလည်းတခါတည်းပူပင်နေရတာသဘောပါတယ်နော်အဲ့ဒီဒီတရားတွေမကိန်းသေးဘူးဆိုရင်ဥစဉ်တော့အရိယာဘုရားရှည်ရှည်ဆိုင်ဆိုင်ရင်တခါတည်းတချို့များဒီလိုခန္ဓာကိုယ်တရားထိုင်ရွယ်သွားအာကျိအာကျိနဲ့တချို့ကစောင်းဒါအာကျိထားတာသူဒီအင်္ဂါရက်တည်းကအလိုက်တင့်ပြည့်စုံလာတာမဟုတ်ဘူးအသူခမရတာယုံကံနေရဟုတ်ပလားအဲ့တော့ဥစ္စာတခါတည်းသတိပေးတဲ့အခါယောဂီကြီးတွေကတော့သူကိုယ်သူစောင်းလို့စောင်းနေမှသူမသိကြိတ်ပြီးချတယ်အဲ့တော့ရှင်ဘုရားစောင်းနေလဲမှတ်နိုင်ဖို့အဓိကမလားလို့ဟုတ်ပြီနော်စောင်းတာပြောတော့စောင်းနေရွဲ့နေလဲအရေးကြီးကဖြစ်ဖြစ်မြင်ဖို့အဓိကမလားလို့မှန်တယ်လို့ဒီကမာကြီးမှန်ပါတယ်ဒါပေမဲ့ခမရဖြစ်ဖြစ်ကိုခမရရဲ့ပညာကတကယ်ချက်ချက်မြက်မြက်အိန္ဒြေထိုက်စွာမြင်နေတာဆိုရင်မစောင်းဘူးမရွဲ့ဘူးနော်စိတ်တည်ငြိမ်မှုရအောင်တော့ယုံကံနေရတဲ့အတွက်ဒီဝေဒနာကိုဝေဒနာသဘောမသိဘူးစိတ်ကိုစိတ်သဘောမမြင်သေးတဲ့အတွက်တည်ငြိမ်မှုကင်းမဲ့နေလို့ပြက်ပြားလာတဲ့အရိယာပုဗ္ဗဒကမကြီးတို့တမင်ခမားတို့ကိုကြုံနှိမ့်ဆက်နေတာမဟုတ်ပါဘူးဓမ္မသည်အိန္ဒြေထိုက်လာပြီဆိုရင်တည်ငြိမ်ခြင်းအေးချမ်းခြင်းဟုတ်ပြီနော်ချမ်းသာခြင်းလွတ်မြောက်ခြင်းသဘောတွေနောက်ကတတိကြီးဝင်လာအဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာနှလုံးသွင်းများမှန်နေပြီဆိုရင်ခင်ဗျားတို့အကဲကကြည့်ပါတကယ်နှလုံးသွင်းပန်နေတဲ့ပုဂ္ဂိုလ်တစ်ယောက်ကတခါတည်းအယုတ်ကလေးတစ်ယောက်ချထားသလိုပဲညင်းပြီးတော့ဒုက္ခနာကိုယ်ကလည်းကြီးနေတာအဲ့ဒါလုံးယူလို့မရဘူးလုံးယူလို့ဆိုတာဟန်ဆောင်ယူလို့မရဘူးဒါပြောတာသောပါလားဟန်ဆောင်ထားတဲ့ယုတ်နဲ့တကယ်ဓမ္မကိန်းတဲ့ယုတ်ကအတိတားကြီးတိုးတော့ဦးဇင်းတို့ကိုဟန်ဆောင်လိုက်လို့ဦးဇင်းတို့ကသူတော်ကောင်းတို့ကိုအရိယာလို့ပဲထင်သွားတယ်ဆိုပါဦးပတ်ဝန်းကျင်ကအရိယာလို့ထင်တယ်ပဲဆိုပါဦးကို့အတွက်မြတ်သလားရှုံးရှုံးပါဘူးဘာလို့မှလဲမရှိတဲ့အကုံကိုအရှိလုတ်လို့ကိုယ်ပဲနဲ့နာဖို့ရှိတာပေါ့အဲ့တော့ဘေးကသတိပေးနေပြီဆိုရင်ကိုယ့်ထက်တသည့်နားလည်တဲ့ပုဂ္ဂိုလ်ကသတိပေးနေပြီဆိုရင်ကိုယ့်ကိုယ်ကိုဆင်ကျင်ပြီးတော့ဒါမှမဟုတ်ဦးဇင်းကဒီနေ့ခေတ်ပုဂ္ဂိုလ်တွေအားလုံးကိုပြောပါတယ်ခေတ်ကလည်းပြောင်းလာပြီပေါ့လေခေတ်ကကိုပြောင်းဖို့စပီတာဆိုပြီးအယတအစိုးရဆိုတာတကယ်ကိုဟိုပညာရှိတွေထူထောင်တဲ့တိုင်းပြည်တစ်ခုဖြစ်နေစပြီးထူထောင်ဖို့ကြိုးစားကြတယ်ကြိုးစားကြတဲ့အခါမှာအရေးကြီးဆုံးအချက်ကလေးကကိုစီကိုစီတာဝန်ယူပြီးတော့ကိုတိုင်တဲ့နေရာကနေအကောင်းဆုံးဖြစ်အောင်ရွတ်ဆောင်ကြရမယ်အဲ့လိုရွတ်ဆောင်နိုင်မှကောင်းတဲ့လောကကြီးတစ်ခုကိုတည်ဆောက်လို့ရတယ်အဲ့ဒီအတွက်လူတိုင်းအလုပ်လုပ်ရအလုံးလုံးပြီဆိုတော့အခုတရားအလုံးနဲ့ရှင်တွဲရပါဒါလောကီလောကီတကုတ်နှဖျားတော့အကျိုးပါအဲ့တော့အလုံးလုံးတဲ့အခါမှာကိုယ့်ကိုချီးမွမ်းလာပြီဆိုရင်ယောဂီဖြစ်စေနိုင်ငံသားဖြစ်စေအတူတူပေါ့နော်ကိုယ့်ကိုချီးမွမ်းလာပြီဆိုရင်ချီးမွမ်းတဲ့ဂုံနဲ့ထိုက်တန်အောင်တာဝန်ယူရချီးမွမ်းခြင်းသည်တာဝန်အနှင်းခြင်းပဲကောင်းယူဝမ်းမြောက်ပြီးတော့မော်ကြွားမောက်မှနေဖို့မဟုတ်ချီးမွမ်းခံရပြီဆိုရင်တာဝန်ကြီးလာပြီတာဝန်ယူရမှာကဲ့ရဲ့ခံရရင်ဆင်ကျင်ဖို့သူနဲ့ပြန်ပြီးတော့တိုက်ခိုက်ဖို့ငါဒီလိုမမားဘူးငါဒီလိုလူမဟုတ်ဘူးလို့ပြန်ခြေပတ်ဖို့မဟုတ်ဘူးသူ့အမြင်မှာငါ့ကိုဒီလိုမြင်နေတဲ့အမြင်ပြောက်အောင်ကိုကြိုးစားအိုက်စိတ်
မနာလိုလို့ပဲကြည်ကြည်ဝန်တိုလို့ပဲကြည်ကြည်ဘယ်လိုသဘောနဲ့ကြည်လားကြည်လားကြည်လို့အပြစ်မြင်နေသေးတယ်ဆိုရင်ကိုအပြစ်ရှိနေသေးလို့လို့ခံယူပြီးတော့ဖြစ်မှန်ပါပါဟုတ်ပါတော့ကတော့အပြစ်ပြောကိုမခံနိုင်ဘူးကွာနော်အခုဒီဘက်မှာအားလုံးသိထားမှာအခုယောဂီတွေရောနော်လောကတကြီးတစ်ခုလုံးကောင်းခြင်းရင်ဒီနှစ်ခုအရေးကြီးတယ်ချီးမွမ်းလာရင်တာဝန်ယူရမယ်တာဝန်ကြီးလာကဲရဲ့လာရင်ပြင်ဆင်ရပြင်ဖို့ရှိနေသေးလို့ကိုကဲရဲ့နေသေးတာနဲအမေရိကန်သမ္မတကြီးလင်ကွန်းတို့လက်ထက်သူ့ကိုပြစ်တင်မဲ့ဝေဖန်မဲ့ပုဂ္ဂိုလ်သူ့လစာတဲ့ပို့ပေးထားတယ်သူတို့လာသာအရင်ပြူလာသာကြောင့်အလုံးလုံးတာမဟုတ်သူတို့ကဂုံကြောင့်အလုံးလုံးနေတာသူတို့ရဲ့သိက္ခာလူသားဘဝမှာရောက်တဲ့အခိုက်မှာလူသားအချို့ကိုပြုတ်နိုင်နေဆိုတော့ဂုံတာဝန်လိုချင်တာသူ့လက်ချက်မှာတိုင်းပြီးဘလောက်တိုးတက်သွားတယ်လူတွေဘလောက်ချမ်းသာသွားတယ်ဒါလိုချင်တာအဲ့တော့သူ့အပြစ်ကိုရှာရင်းမဲ့ပုဂ္ဂိုလ်အပြစ်ရှာတတ်တဲ့ပုဂ္ဂိုလ်တွေကြီးစုပြီးသူ့လာကတဲ့ပို့ပေးပြီးတော့ခိုင်းထားတယ်မနဲ့လင်းလာအိယာထမျက်နှာသစ်ပြီးတိုင်းကော်ဖီတောင်းရင်းနဲ့သူကအဲ့ဒီပုဂ္ဂိုလ်ရေးတဲ့စာအုပ်အရင်ဖတ်ငါ့ကိုဘာအပြစ်တွေမြင်နေသေးလဲနောက်ဆုံးအဲ့ဒီလူကလမ်းကပြန်အားမိထွက်သွားတယ်ရှာအပြစ်ရှာမရတော့ဒါအလုံးအတူယူရမယ့်ချက်မှန်ပါဗျာသူတော်ကောင်းတရားကိုတကယ်အားထုတ်နေပါပြီဆိုရင်အပြစ်ပြောလာရင်အဲ့ဒီအပြစ်ပြောတာနေဆင်ခြင်ဖို့ပြင်ဆင်ဖို့ရှင်းလိုက်သဘောပေါက်ပြီလားအားလုံးကျင်းတဲ့တော့ကောင်းပြီအဲ့တော့ဦးဇင်းတို့သူတော်ကောင်းတို့တွေပီတိပတ္တိအဲ့တော့ပီတိဆိုတာအဲ့တရားနဲ့ပတ်သက်ပြီးတော့တရားကိုယ်တန်တာမှာကိမ့်လာပြီကိမ့်လာပြီဆိုရင်ကိမ့်လာတာနဲ့မျှငြိမ်းချမ်းလာတယ်ငြိမ်းချမ်းလာတာကဝမ်းမြောက်တဲ့စိတ်တွေတက်ကြွလာတယ်တကယ်တော့တရားအထုတ်မှုပေါ်မှာပြင်းရည်ချင်းတွတ်ဆုတ်ချင်းเนาะကြောင်းကြံချင်းမဖြစ်တော့စာလုံးခန်းစားပုံကိုယ်တွေကတော့တရားအထုတ်ဖို့အတွက်တွတ်ဆုတ်နေတယ်เนาะကြောင်းကြံနေရတယ်ကြောက်ရွံ့နေရတယ်ရှင်းတယ်เนาะအဲ့ကြောင့်တပည့်တော်တို့ကမပြင်းရရင်မတည်နိုင်ဘူးခုမျိုးစုံပေါ့လေမလုံမရှားမှတရားလားမပြင်းမပြောင်းမှတရားလားဟမ်ဤမျိုးစုံဤမျိုးစုံစောရကတက်နေတာလေမရှိဘူးလားရှိပါဘူးတောင်းဆိုတရားစခန်းဝင်တော့မယ်ဆိုတာဆိုအရှင်မြတ်ဥပုသ်ဆောင်ရမှာလားဖေဟာဟာယောဂီဆိုတာရှစ်ပါးသီလနဲ့နေရဟုတ်ပြတပည့်တော်ကအစာအိမ်ရှိတယ်ဖေဟာသူတယောက်တည်းအစာအိမ်ရှိတာကြားတယ်နော်ตัวสินจีอ่ะอิญล่ะเอราพอพี่สู้ตูจ้องจ่าเลยล่ะตูจ้องเลยล่ะครับเนาะตะเกเตียตัตติโกไม่ติดเลยลูกแล้วอุเซนรู้เล็ดฤทธิ์สิคุณนี่ไม่ติดได้บ่าวอโพอะ90จุเออตู80ลောက်จ้องยောက်ล่ะเลยยูตาบาเลยสึกกะฎักขันอมตะยูตาพี่တော့อมตะมาสึกจีเลยเนี่ยปกโกเตียออกป่ะอุเซนรู้อโพ9ยောက်แท้อ่ะเตียออกป่ะเออไอ้นี่มาลาတော့လာတော့ကြော့တယ်တရားစခန်းဝင်မလားဆိုတော့တပည့်တော်ကဘုန်းကြီးတဲ့အရှင်ဖျားစိတ်ကအမတန်ကြီးတယ်လို့နာမည်ကြီးတယ်အဲ့တော့ရွေးကြောက်တယ်တပည့်တော်က15မိနစ်တခါလောက်ပြင်ရတာတဲ့မထိုင်နိုင်ဘူးတဲ့အဲ့တော့အရှင်ဖျားကသူများတွေကြစိတ်ကန်းထုတ်ထားပြီးကိုယ်ဟိုးကြတော့စိတ်ကန်းယော့ထားတယ်ဆိုလဲတပည့်တော်တို့အဖြစ်မခံနိုင်ဘူးတဲ့အဲ့တော့တပည့်တော်ဝင်မရစေနဲ့တဲ့လာခဲ့လို့ဘသူမှမပြင်းနဲ့လို့ကျုပ်ကပြင်းညက်ချက်ထုတ်မထားဘူးလို့အပြင်းကကြားတဲ့စကားနဲ့ခင်ဗျကြောက်မနေနဲ့လားအဖိုးမို့ပတ်စပေးတာလည်းမဟုတ်ဘူးတင်တန်းဟောတဲ့ခါကျအကုန်ချုံခေါ်ရင်ခင်ဗျနားထောင်ကြည့်ဆိုအဲ့ဒီမှာ15မိနစ်ပဲပြင်းပြင်း5မိနစ်ပဲပြင်းပြင်းပြင်းနိုင်တဲ့လောက်ပြင်းမရှက်ပြင်းညပေါ့ဒါတူတူပြောတာတူတူပြောတာအမှန်တဆင့်ချင်းဆွဲခေါ်ရတယ်ပထမတည်းရတော့ဘယ်လိုပြင်းဘယ်လိုလေးစိတ်ထားလေးထားပြီးဘယ်လိုလေးအာယုံပြုပြီးပြင်းအဲဒုတိယတည်းကျတော့9မိနစ်ပြင်းနေရတဲ့လူက10မိနစ်လောက်လေးလှုပ်ကြည့်တတိယတည်းကျတော့နာယူဘက်လောက်လှုပ်ကြည့်တနာယူနှစ်ခါပြင်းအလေးကပြင်းရတဲ့လူက3ခါလောက်လှုပ်ကြည့်နှစ်ခါဆွဲလာ9ရက်မြောက်လောက်လည်းနေရောမရှက်ပြင်းကြပေါ့ဆိုတော့ဟောပြီးရောအောင်တော့ကြတော့ဓမ္မပူဇော်ပဲဝါရင်း3လတရားစခန်းနဲ့ပြီးရောကဲဆရာတော်ဘုရားကြီးကိုတရားနဲ့ပူဇော်မယ်ဒီနေ့အရိယာဘုသုံးမျိုးခွင့်ပြုတယ်ထိုင်တာရဲ့ယက်တာရဲ့သွားတာရဲ့လျှောင်းချင်းအရိယာဘုလုံးဝခွင့်မပြုမနေ့9နာရီကနေညနေ6နာရီထိမပြတ်ဒလဇတ်ရှုရမယ်ဆိုပြီးတော့တရင်ကျွန်းလာပြီးရော4ရက်ကျေးဇူးရှင်ဘုဂုဆရာတော်ဘုရားကြီးခန္ဓာဝန်ချတဲ့နေ့မှာ
ကိုစိတ်ကိုကွန်ထရိုးလုပ်နိုင်မှုလွယ်သလားမလွယ်ပါဘူးကိုစိတ်ကိုထိမ့်သိမ်းနိုင်တဲ့လူတွေမထိမ့်သိမ်းနိုင်တဲ့လူဘုရားတန်ဖိုးရှိတယ်အမြင့်ထိုင်ကြည့်အဲ့ဆက်တနာကြီးမထိုင်ကြည့်ရှင်းလားဓမ္မအတိမရှိဘဲနဲ့လှုပ်လို့မရဘူးအဲ့တော့မှပြန်ကနေကြမှာတခါတည်းခြေဘမိုးဦးတိုက်ပြီးတော့အရှင်ဘုရားကျေးဇူးကြီးလိုက်တာတဲ့တပည့်တော်15မိနစ်ကြောက်တာနဲ့တရားထိုင်ရမှာကြောက်နေတာပပြေး
မရှက်ပြင်ပေါ့နဲ့တွေ့သွားဒါအရေးကြီးတယ်ဗျာအဲ့တော့အခုဒီမှာပီတိပတ္တိဆိုတာလဲမပါလို့ကိုမပြီးတာအဲ့တော့ तू ကပီတိဖြစ်လာပြီတရားရှုမှရတဲ့နေရာမပျော်လာပြီဆိုတော့တဖြည်းဖြည်းနဲ့ तू ကအရင်တော့တရားမောင်းခေါင်ရင်းတဲ့တပြီးတော့တလခွဲလောက်ကကြောက်နေတာပဲတောင်ဆိုတဲ့အမလီခောက်ပြန်ပြီနော်နှောင်ဆိုတဲ့တခါတည်းခောက်ပြန်ပြီအခုဒီမှာဒီယောဂီတွေအတန်ကြားရပါတယ်ကျုပ်ကလည်းဒီနေရာမှာနော်အကုန်လုံးထောက်လန်းရေးကင်မရာတွေအကုန်တတ်ထားတာဆိုတော့ဥရိမချောင်းတော့တော်တော်ညောင်းတာခုဘာမှမလုပ်ရသေးဘူးဒါအပျော်တန်းလေးရှိသေးတာခင်ဗျားတို့တကယ်ပေါ့ပေါ့ပါပါလေးလုပ်ထားတော့ကိုလေးလွယ်ဦးပဲရာဇီဝုရုပြောရင်လည်းခင်ဗျားတို့ရန်ကုန်ကရာဇီဝုရုကအများကြီးသားပါတယ်ဟိုအညာအစ်တန်ရာဇီဝုရုပြင်းပါတယ်ဥဒေနတရားစခန့်နေပြရဲဆိုတာဒီလိုရာသီတွေပြရတာတဘောရောတပေါင်းတဘောရောတပေါင်းကနေစပြီးတော့ဒီတကူးကဆုပ်သစ်ပင်ရိပ်အောင်ရှာပြီးတော့ထိုင်ရတယ်သစ်ပင်ရိပ်အောင်မြေကြီးပေါ်မှာကျွေးရတယ်ဥဒေနတို့လုတ်ခဲရတယ်တရားစခန့်နေအကုန်လုံးကတောတွေထဲမှာဘာအဆောက်အအုံမှမရှိဘူးအဆောက်အအုံမရှိလို့လည်းမငြီးဘူးတရားအလားအထုတ်တဲ့လူတွေ3 4 500လုံလောက်တဲ့သစ်ပင်တွေရိပ်အောင်မှာသစ်ပင်ရိပ်အောင်မှာထိုင်သစ်ပင်ရိပ်အောင်မှာဟောသစ်ပင်ရိပ်အောင်မှာစားဒီတိုင်းလုံလာတာဘလောက်ကူကူရေရရှားသေးတယ်အဲ့တော့အဲ့ဒီဒုက္ခတွေနဲ့ပြန်ကြည့်ခင်ဗျားတို့ကဒီမှာ easy going မှာလာဖို့ကြီးသံထွက်လာသေးတယ်သဘောပါလားအဲ့ဒါဘာဖြစ်လို့လဲဆိုတော့ဓမ္မပီတိနဲ့ပတ္တိဒီတရားနှစ်ပါးဆိုက်ရောက်အောင်အာမထုတ်နိုင်သေးလို့ဟုတ်ကလားဟိတရားဆိုတာကြားဘူးနေတာပဲခင်ဗျားတို့ခံစားနေတဲ့၅ပါးအယုံကာမဂုဏ်အယတာတွေထဲမှာဘယ်အယတာအကောင်းဆုံးလဲတရားရပါဘူးကြားဘူးတယ်ကြားဘူးတယ်ဟုတ်လားအဲ့ဒီပီတိတန်ဘောဇဉ်နဲ့ပတ္တိပန်တန်ဘောဇဉ်ပွားများနိုင်တဲ့အချိန်ကြမှာခင်ဗျားတို့တကယ်တရားအရသာကိုတွေးမှာအဲ့ဒီနောက်ကမှနံပါတ်6တမာတိတန်ဘောဇဉ်မားရလေတမာတိတန်ဘောဇဉ်ဟောဒီအင်္ဂါတွေအကုန်ပြည့်စုံမှတမာတိတည်မယ်လို့ပြောတာတမာတိလို့တခွန်းနဲ့ပြောလိုက်တယ်ဒါပေမဲ့အဲ့ဒီတမာရီတခွန်းထဲမှာဟောဒီသတိထားဝရိယစိုက်ပညာနဲ့ကြည်ပီတိပတ္တိနဲ့ပေါင်းစုံလိုက်မှတမာတိတန်ဖို့စင်ကဲဒါသဘောပေါက်လားအားလုံးနားလည်သလားအရေးကြီးတယ်နော်တမာရီကသူကနောက်ဆုံးပန်းနိုင်ကိုစွတ်ခူးဖို့အတွက်အရေးကြီးတဲ့ကဏ္ဍတစ်ခုအဲ့တော့မဂ္ဂင်၈ပါးနဲ့ပြန်ပြောတဲ့ခါကျတော့သွားအောင်လို့နည်းနည်းလေးအကျယ်ချဲ့ပေးတာပေါ့လုံးလုံးစင်မှာသမာဓိဆိုတော့မြတ်စွာဘုရားကလည်းအမြဲတမ်းတိုက်တွန်းတိုင်းတိုက်တွန်းတိုင်းသမာဓိဘိက္ခုေဘာဝေထဘိက္ခုေငါဤ၈သားတပည့်တပည့်များတို့သမာဓိသမာဓိကိုဘာဝေထပွားများကြဟုတ်ပြီနော်မပြတ်တိုက်တွန်းနဲ့သမာဓိကိုပွားများပါသမာဓိကိုဆိုသမာဓိဆိုရင်ကျက်တဲ့သမာဓိသမာဓိစွမ်းအားကောင်းလေလေဉာဏ်စွမ်းအားထက်လေလေသဘောပါလားအဲ့ဒီနောက်ကသူဘာလာမလဲဆိုတော့ကြည့်သမာဓိတန်ဖို့စဉ်နောက်မှာဥပိ္ပခာတန်ဖို့စဉ်ဘာလဲလဲဥပိ္ပခာတန်ဖို့စဉ်ဆိုတာတုံလုံချင်းကင်းလာဘာကင်းလာလဲတုံလုံချင်းကင်းလာမင်းညာကမင်းညာနေရာပွဲကပြောသလိုပေါ့ချစ်ချင်းမုံရင်မရှိတော့
ညူစုခြင်းဆိုတော့ဥပ္ပခာတဘာမယအဲ့ဒီအင်္ဂါ၄ရပြည့်စုံဖို့ဆိုတာဘာသမာဥပ္ပခာသမာအဲ့တော့ตายာဇာဘုံမှာလဲမตายာတော့ဆက်ဆုပ်ဇာဘုံမှာလဲမဆက်ဆုပ်တော့သင်္ခါရတရားဆိုတာအကြောင်းဖြစ်ရင်အကျိုးဖြစ်တယ်အကြောင်းချုပ်ရင်ဒီဘက်ကရင့်ကျက်တည်ငြိမ်တဲ့သမာဓိနဲ့အတူဟောဒီလောကအာယုန်တွေကိုဥပ္ပခာပြုနိုင်တဲ့အစွမ်းတတ္တိအဲ့ဒီဥပ္ပခာကပဲဟိုဝိပဿနာဉာဏ်နဲ့ပြောရင်သမာသနာဥရိယဝေယဘင်္ဂအာရိနဝနိဗ္ဗိဒဆိုပြီးတော့မုံစိတ်တုကမြတာကနေဟိုပဲသင်္ခါရုပ္ပခာဉာဏ်ရှိ ው လားသင်္ခါရတရားအလုံးကိုဥပ္ပခာပြုတဲ့ဉာဏ်ဥပ္ပခာဆိုတာမသိဘူးလားသိတယ်အဲ့ဒီအာယုန်ကိုသိနေပေမဲ့သူ့ပေါ်မှာတုံ့လုံခြင်းမရှိတော့ခံစားခြင်းမရှိတော့သူ့အတွက်ဝမ်းမြောက်တယ်နှစ်သက်တယ်ဆိုတာလည်းမလာတော့ဘူးနော်ယွန်ရှာတယ်ဆက်ဆုပ်တယ်ဆိုတာလည်းမလာတော့တတန်းနဲ့ဩဖြစ်တတ်တဲ့တရားတွေဖြစ်ပြီးပြတ်တတ်တဲ့တရားတွေဖြစ်တာအကြောင်းဖြစ်လို့အကြောင်းချုပ်ရင်အကြောင်းချုပ်ပဲလေဆိုပြီးတော့ဘာမှသောကရောက်เสียလဲမရှိတော့ဘာမှဝမ်းမြောက်เสียလဲမရှိတော့တုံ့လုံချင်းကင်းလာတုံ့လုံချင်းကင်းလာတဲ့ဉာဏ်ရင့်လာမှဟိုမဉဏ်ကိုစွတ်ခူးဖို့အစဉ်သင့်ဖြစ်မဉ္ဉံဆိုတာဘယ်ဘက်မှလိုက်လို့မရပါဘူးရှင်းသလားအဲ့တော့အခုယုံနာဓမ္မသင်္ခါရကိုကြည့်တဲ့နေရာမှာလဲကျေးဇူးရှင်ဘုဂုဆရာတော်ဖျားကြီးကဒါကိုပြောတယ်အဲ့ဒီဥပိ္ပခာကိုဘယ်လိုလေးပြောလဲဆိုတော့ဒဇိမ့်ပြင်းပြင်းကြီးတယ်ပါတယ်ဒဇိမ့်ပြင်းပြင်းကြီးဒီယုတ်ကြီးကကိုယုံလားမဟုတ်ပါဘူးရှုနေတဲ့ညံရောကိုညံမဟုတ်ပါဘူးဟုတ်အဲ့တော့ဒါရီယာအကုန်လုံးငါ့ကိုငါဟာငါ့ဥစ္စာလို့ဆိုเสียရရှိပါသိမ့်လို့ဆိုရင်သိခံစားเสียမှာရှိနော်ဒါဝဥစ္စာပြောရံဖြစ်တယ်ရံဖြစ်တယ်ဆိုတာမိတ်ဆွေဆွေမျိုးအရင်ချာတွေမှာရံဖြစ်တယ်အရန်ခင်လာရင်တတိထားတော့ဆိုငါတငယ်ချင်းလို့တတ်မှတ်လိုက်ရင်ငါတငယ်ချင်းအပေါ်မှာဖြစ်ချင်တာတွေလူကျင်တာတွေရကျင်တာတွေကတတိကြီးလာတော့သူဖြစ်ချင်တိုင်းမဖြစ်ရန်ဖြစ်ပြီတကယ်ကြီးအရင်ကြီးကငါ့ဘောဒီလိုသဘောထားရသလားချပြန်ပြီဒဇင်းရံပြဿနာမဖြစ်ဘူးဒဇင်းရံမပြီးလိုက်မဖြစ်အဲ့တော့ဒဇင်းပြင်းပြင်းကြီးပါလေဒဇင်းပြင်းပြင်းကြီးဒါဆယ်တော်ဖျားကြီးရဲ့လမ်းညွှန်မှုနော်ကောင်းပြီအဲ့တော့ဘုဇင်ဘယ်နှပါမိတ်ခင်နဲ့ပြောရင်7ပါးမိတ်ခင်7ပါးကတမာဒိဋ္ဌိတမာသင်္ခါပမရှိဘူးလားတမာဒိဋ္ဌိဆိုတာကောင်းစွာမြင်ခြင်းတမာသင်္ခါပကကောင်းစွာကြံစီခြင်းဆိုတော့ကောင်းစွာမြင်ဖို့ဆိုတာ ਨੇ ဘာနဲ့ကြည့်ရဉာဏ်နဲ့ကြည့်တရားနဲ့ရှင်တဲ့ဉာဏ်ခုနဓမ္မဝိဇ္ဇယတန်ဖိုးစဉ်တွဲပြီးပြောတော့အောင်တွဲပြီးပြောတော့အောင်အဲ့တော့ဓမ္မဝိဇ္ဇာဆိုတာတရားနဲ့လျော်စွာဆင်ခြင်နိုင်တဲ့ဉာဏ်နဲ့ကြည်ဓမ္မအမြင်မှန်ရမယ်အဲ့တော့တမာသင်္ကပ္ပကောင်းစွာကြံစီခြင်းမှလည်းဓမ္မဝိဇ္ဇာသံမောစင်နဲ့တွဲခုနပညာမဲ့ခင်ဆိုတာအဲ့ဒါပဲအဲ့တော့တမာဒိဋ္ဌိတမာသင်္ကပ္ပအဲ့ဒီဓမ္မဝိဇ္ဇာလည်းပါသွားတယ်ရှင်းမလားသူကပညာမဲ့ခင်တပါနောက်ကတမာဝါယမတမာတတိသမာသမာတိသူကသမာတိမဲ့ခင်၃ပါးသမာဝါယမဆိုတာကောင်းစွာအထုတ်ခြင်းဟုတ်ပြီနော်အောက်ထုတ်ခြင်းဘာနဲ့တွဲမလဲဆိုတော့သမာတတိဟောကောင်းစွာအောက်မေ့ခြင်းနဲ့တွဲမယ်အဲ့တော့ဒီထဲကကောင်းစွာအထုတ်ခြင်းနဲ့ကောင်းစွာအောက်မေ့ခြင်းဖြစ်ဖို့ဘယ်သူဦးစီးရမလဲပညာဦးစီးရမလဲပညာဦးစီးမှုမရှိဘဲနဲ့ကောင်းစွာဆိုတဲ့ကုံမဖြစ်နိုင်အခုခင်ဗျားတို့အောက်မေ့ပါတယ်ရစရာအကျွေးတွေပေးစရာအကျွေးတွေသားတွေသမီးတွေဆွေတွေမျိုးတွေမြစ်တွေငယ်စဉ်တောင်ကျိတ်ကလေးဘဝကပျော်မြူးခဲ့တာတွေအောင်းမွေးစရာတွေမျိုးစုံမရှိဘူးလားရှိပါတယ်ခင်ဗျအဲ့ဒါတမာတတိကဟုတ်ပါဘူးခင်ဗျရှင်းလားရှင်းလုံးမဲ့လုပ်ငန်းစဉ်တွေတခါတည်းမျိုးစုံချမ်းဒါလေးပြီးသွားရင်တော့ဗာလေးကအယောင်းဝယ်ဖြစ်မယ်အဲ့တော့ဗာဝယ်မယ်ဗာရောင်းမယ်ဟမ်အဲ့ဒါတမာဝါယမဟုတ်ပါဘူးရှင်းသလားတမာဝါယမတမာတတိဆိုတာဘယ်သူဥဆောင်မှာပညာမဲ့ခင်တမာဒိဋ္ဌိနဲ့တမာသင်္ကပ္ပသူတို့ဦးစည်းလာတော့မှဒီဘက်ကတမာတမာတိပါတယ်လေတမာတမာတိအဲ့တော့
Tamari sura, tamma tamari pshifu yiji. Misa tamari di bongi be. No, ko swela ya ya ayuma ayuja bi chegana ngale, chedama ngale, chegana ne ma ayuja ne. Datama ngale, datema ayuja ne, natama ngale, natema ayuja ne. Ena wu tamma tamari do biolo. Jena bila. Ero say tinye nai tamari do kolo ro. ตมะตมารีไม่ขึ้นไหนมุตมารีก็ขึ้นมั้ยตมารีไม่ขึ้นใช่มั้ยล่ะเออเตียนเนี่ยเหลียวเนี่ยมันกันเนี่ยตีญญยึดเจ็บหมู่ก็ย่ามาตมะตมารีคุณน่ะก็ตมารีตําโพสิงไอ้ตมารีตําโพสิงอ่ะอุปิขาเนี่ยต้วยมาอ้าก้องเนี่ยเข้าไปเนาะไอ้นอกก็มาปี่สงลามาก็ตมะวาสาตมะกัมมันตะตมะอาชีวะทีละแม่เกณฑ์นี่ไม่อยู่ล่ะไอ้ทีละแม่เกณฑ์นี่กู อดิตีละဖြင့်ခုဆွတ်နိုင်မှုအတွဲဒီဘက်မှာတတိထဝရိယဆိုင်ပညာနဲ့ကြည့်မပြောဘူးလားအဲ့တော့တတိဝရိယနှစ်ခုပေါင်းလိုက်ရင်ဒီဘက်မှာဘာတီလာလို့ဆိုတော့တမာရီတီလာအဲ့တော့ဝရိယရေတမာရီအဲ့တော့ဝရိယဆိုတဲ့နေရာမှာတတိဝရိယကအတွဲဟုတ်ပြီနော် ไอ้นี่ไอ้ตัวนั้นคู่อ่ะไข่กั้นลาไปสมมะแม่ผู้โกล้างไก่เนี่ยปัญญาก็ตรุณะคู่บัวนี่คู่สวยอ่ะดิติเฉอารมณ์ตริธาไม่จริงครับครับเนาะตริยะวริยะเนี่ยตมาธิเนี่ยปัญญาเนี่ยเออ ဒီဘက်ကဝရိယနဲ့တတိဝရိယနဲ့တမာရီဒီတတိဝရိယကတခုတမာရီကတခုဦးဇင်းဒီလိုလေးထားကြတယ်ထားကြရင်တော့ဒီဝရိယနဲ့တမာရီကအောက်ကနေပခုံးပေးထားအပေါ်ကတက်ယူမှာကပညာတမာရီကပန်းမခုနိုင်ဘူးဝရိယကလည်းမခုနိုင်ဘူးဟမ်မဲ့ဖို့ပန်းကိုခူးဆွနိုင်တာကပညာပါဘုရားယိုးယိုးလေးပဲကြည့်ပန်းပင်တွေကိုတက်ပြီးခူးမယ် ไอ้คู่เรปกติเบอัคคะกะละเรเบอัคคะกะมะละวุเบปั้งกะตาชิคันเมเบปั้งกะตาชิมคันวุเบอัคคะโกอยู่ยินอลวยตะกูยะไหนเนเบอัคคะโกอยู่ยินอันเดียชิเดลุซ้องแผ่นไหนเนปัญญาไม่ชิยินปังก้องไม่ยะปังก้องยะบ่ล่ะไม่ยะไหนมุอันเดียผิดเมเออปังคูตะมางะบะดูโลปัญญาปังคูตะมางะปัญญาเอากะนี่ท่องปั่นไปยะมากะ วริยะเนี่ยตมาริตรุณะคู่อโชญีอ่ะเข้าไปเนาะไอ้วริยะวอตมาริอยู่ก็ชุบไก่ไปท่าน่ะก็ตติရှင်းล่ะตติไม่ป่าเว้ยเนี่ยตมาวายะมาผิดมั้ยผิดป่าวตมาตมาริผิดมั้ยผิดป่าววริยะตมาริဆိုတဲ့ปกโกเนี่ยดิปกโกเนี่ยอโชมณีเว้ยเนี่ยก็อปัวหลู ပန်းကိုငြင်းငြင်းစိမ့်စိမ့်ပိုင်ပိုင်နိုင်နိုင်ခူးနိုင်မှာမှန်ပါဘူးအေးအဲ့တော့အချိုးညီမဆိုတာဝရိယနဲ့တမာရီမှာဝရိယကလည်းလိုတယ်ဆိုတာရှိတယ်လွန်တယ်ဆိုတာရှိတယ်တမာရီမှာလည်းလိုတယ်ဆိုတာရှိတယ်လွန်တယ်ဆိုတာရှိတယ်တတိမှာလွန်တယ်လို့ရှိပါရှိပါဟုတ်ကဲ့လား เออดีตติก็ออกกันนี่ตรุเนี่ยวก็ไถ่หนีไปทาเออวริยะเนี่ยตมาริโกอโชญีอองนอกก็บดุอ่ะไถ่ทาตติยะไถ่ทาได้อปวาตက်ปิคู่มาก็ปัญญาเอ้อล่ะจ้ะดิเบิกก็อุปิขะตัมโพสินสุดาตมาริตีลาไปสุดาเนี่ยดิปัญญาโกอถอกปั่นไปโบถั่วอุปิขะตัมโพสินปาลาได้ขาญาณปัญญาก็โปปิ๊ดแล้วแท่เม็ดล่ะရှင်းล่ะ ငဲ့ွက်ချင်းရှိတော့ဒီချင်းမုန်းနေကြနော်ငဲ့ွက်ချင်းဆိုတာအခုဝိပဿနာရှုနေရင်းနဲ့ဝိပဿနာဉာဏ်နဲ့တက်လာပြီဆိုကြပါဆိုဉာဏ်နဲ့တက်လာတဲ့အမျှစိတ်တွေကြည်လာတယ်ရုပ်တွေကြည်လာတယ်ကြည်လာပြီဆိုရင်မဖြစ်လာနဲ့ဆိုတော့အဓိမာနဆိုတဲ့ကိုကိုကိုဘဝင်မြင့်တဲ့စိတ်ရောက်လာတာဟာတင်ဟုတ်ပါလားဒါဆိုရင်တော့ငါကိစ္စပြီးတော့မှာပဲ မေငါကိစ္စပြီးတော့မှာပဲဆိုဒီပေါ်မှာตายရတဲ့စိတ်မဖြစ်ဘူးလားဖြစ်ပါဘူးဖြစ်ခုနဥပဒနာညာနေကိုပြုတ်ကြတယ်
တော့ပါနော်တခါလေဖရဏပိတိဂွန်စီတီကတဲ့တဲ့အိမ်တညိမ့်ညိမ့်နဲ့တခါလေတမာရီလေးဧကဂရာဆိုတာတမာရီဆိုတာဧကဂရာဧကဂရာမှာဥပိကရာဥပိခာစေတသိမ့်နဲ့တွဲလိုက်ရင်ငြိမ့်သွားတယ်လူကထူးထူးဆန်းဆန်းပေါ့လေထူးထူးဆန်းဆန်းဆိုတာခင်ဗျားတို့ကျိုးတို့တွေမှာကဒီအာယုံဒီပေါ်မှာအမြဲတမ်းကျက်စားပြီးတော့ရောက်ရက်ခတ်နေတတ်တဲ့ပုံကိုယ်တွေဆိုတော့ဟိုမှာကဥပိ္ခာတဟကုတ်စိတ်နဲ့ကြည့်လိုက်တော့အလုံးကိုတည်ငြိမ်တဲ့ရင့်ကျက်တဲ့ငြိမ်းချမ်းတဲ့စိတ်ကလေးဖြစ်သွားတော့အဲ့ဒီငြိမ်သက်သွားတဲ့စိတ်ကိုပဲမက်ဖို့ထင်ပြီးတော့အဓိမာနရောက်သွားတတ်တာလဲရှိသေးတယ်အဲ့တော့ဒီမက်ပန်းဖို့ပန်းကိုခူးဆုတ်ဖို့ဆိုတာတာမင်ညနေတော့ရတယ်ဒီဝိရိယနဲ့တမာရီမှာဥပိ္ပခာတဟကုတ်စိတ်နဲ့အချိုးညီညီနောက်ကပညာကလည်းပိုင်ပိုင်နိုင်နိုင်ဆုံးဖြတ်နိုင်မှကျော်လွှမ်းနိုင်ဒါကြောင့်အဲ့ဒီလိုကျော်လွှမ်းနိုင်ဖို့ရတခုတည်းသောဤပဲရှိပါတယ်အဲ့ဒါဘာလဲဆိုတော့ပေါ်ရာရှုပေါ်တဲ့တိုင်းရှုပေါ်သမျှရှုဟုတ်ပလားနောက်တစ်လုံးတို့ပြေးလိုက်ပါတဲ့ပေါ်ရာရှုပေါ်တဲ့တိုင်းရှုပေါ်ရာရှုညင်းအေးလာတယ်ဆိုရင်ပါရှုညင်းအေးရာရှုသဘောပါလားအိုးအေးချမ်းလိုက်တာအေးချမ်းလာရှုညင်းတက်လာတယ်ဘာမှရှာမတွေ့ဘူးဘာမှရှာမတွေ့တာရှုဘာမှရှာမတွေ့ဘူးလို့စိတ်ကူးလိုက်တဲ့စိတ်ကိုပြန်ရှုအဲ့တော့ငါတို့အလုပ်ကဘာလဲဆိုဖြစ်ပြည့်ရှုနေဖို့မဖြစ်ဖို့ဘာလို့ယုံနာဓမ္မသင်္ခါရတရားဘယ်တရားမြဲတော့သူကဒလလဖြစ်ပြီးတော့ပြည့်နေတာကိုကြည့်ဖို့ရငါတို့တောင်းဝန်ဓာယောဂီရဲ့တောင်းဝန်အဲ့တော့ဖြစ်ပြည့်မြေမာများရင်မုန်းလိမ့်မယ်မရှိဘူးလားအဲ့တော့မုန်းခြင်းမမုန်းခြင်းဟာကိုယ်အလုပ်လားဓမ္မအလုပ်လားဓမ္မအလုပ်ပါဓမ္မဝိဇ္ဇာတန်ဖိုးစေဆိုတာဒါမုန်းအောင်လုပ်နေသူကဆရာတောင်းဝန်ရှိတယ်တက္ကတာဝန်ရှိတယ်ဓမ္မတာဝန်ရှိတယ်ဆရာကသူတော်ကောင်းတို့ကိုတီးသင့်တိတိုက်တိအပ်တာမှန်သမျှသိအောင်ပြောပေးဖို့ကဦးဇင်းတို့တာဝန်မှန်ပါဗျာအဲ့တော့အလုတ်လုတ်ဝိပဿနာကမ္မထမ်းပေးတဲ့ပုဂ္ဂိုလ်ဖြစ်တဲ့ကမ္မထမ်းအလုတ်လုတ်တတ်အောင်သင်ပေးရမယ်ရှိလာမယ့်အနောက်ရှက်အဖြက်စီးအဟံတာမှန်သမျှကိုသတိပေးရမယ်ဒါဦးဇင်းတို့တာဝန်မှန်ပါဗျာတက္ကတာဝန်တပိတာဝန်ကဆရာသမားခိုင်းတဲ့အတိုင်းလမ်းညွန်တဲ့အတိုင်းလုပ်နေဖို့ပဲဟိုမက်ပန်းဖူပန်းဆိုတဲ့စုဒုစုလက်စုမြတ်တွေကဓမ္မကသူ့အသူဆောင်ကျင်းသွားမှာမှန်ပါဗျာတောင်းဦးစင်းရအဲ့ဒီစုတွေရဖို့ဂုံနေရဖို့အလုံးမလုံးကြပါနဲ့ပြောတာကိုယ့်ရဲ့ရှိတဲ့ကာယစွမ်းအားဉာဏ်စွမ်းအားစိတ်ဓာစွမ်းအားဒီစွမ်းလားအားလေးနဲ့ပထမကိုကိုကိုတိဆောက်ပြီးရင်ကိုလောကကိုအကျိုးပြုမယ်ကိုနိုင်တဲ့နေရာကနေအကျိုးပြုဒီပုဂ္ဂိုလ်အတွက်ဂုံဘုတ်ကတော့ဟိုအကျိုးခံစားရတဲ့လူတွေကပြေးလိုက်အခုကဘွဲရဖို့လိုက်တောင်းနေတယ်ဆုရဖို့လိုက်တောင်းနေစာတင်တဲ့လူကလည်းဘွဲရဖို့တင်အတန်းအောင်ဖို့တင်စာမတက်ဘူးပညာမရလိုက်ပညာမရှိလိုက်အလုံးလုံးတဲ့လူကလည်းလာခါရဖို့နဲ့ຢာရုတက်ဖို့ပဲအလုံးလုံးအဲ့ဒီအလုံးမအောင်မြင်စေတနာမမှန်ဘူးတရားအထုတ်တဲ့လူကလည်းမက်ဖို့မျောနေတယ်မရဘူးရှင်းလားအလုံးလုံးရင်အလုံးနဲ့ထိုက်တန်တဲ့ဂုံဆိုတာရလာလိမ့်ဂုံမက်လို့အလုံးမလုံးနဲ့အခုဝိပဿနာသမားတွေကလည်းဖြစ်ပြတာမှန်မှန်ရှုနေငြိမ်းမှုရမရရနိုင်မရနိုင်အဲ့တော့ဖြစ်ပြည့်ရှုနေတဲ့တယောက်မှာနောက်ကသောကပရိဒေဝဒုက္ခဒေါမနတာတွေနှိမ့်ဆက်နိုင်ဦးမလားမနှိမ့်ဆက်နိုင်ရင်ဒီဖြစ်ပြည့်ရှုတဲ့ညာသောကလားသောကဖြစ်ပြည့်ရှုဒေါသလားဒေါသဖြစ်ပြည့်ရှုလောဘလားလောဘဖြစ်ပြည့်ရှုတာလုံနေရင်အဲ့ဒီကိလေသာတွေကသူ့ကိုနှိမ့်ဆက်နိုင်မလားမနှိမ့်ဆက်နိုင်ရင်ဒီပုဂ္ဂိုလ်ဒီကိုကျိုးကိုဆောင်သူလို့ပြောလို့ရနိုင်မရနိုင်ရနိုင်တော့ဒီအလုပ်ကမှန်မှန်လုပ်နေလုပ်နေရင်ကြီးလို့မြင်မာများရင်မုန်းလိမ့်မယ်တပည့်တော်တို့ဘာလို့မမုန်းသေးတာလဲမုန်းအောင်မုန်းလောက်အောင်မမြင်သေးလို့ဒါတော့မုန်းလောက်အောင်မမြင်သေးလို့ဒါကိုပေါ်ရာရှု
တိုင်းရှိပေါ်သလောက်ရှုပေါ်သမျှအကုန်ရှုငါတို့အလုပ်ကအဲ့ပေါ်သမျှရှုနေဖို့ပဲဘာပေါ်လာလာရှုဒါပေမဲ့မက်ကဘလို့တော့ဆိုတော့မင်းစရာမလို့ပဲသိလိမ့်မယ်ပြောရတော့ခက်မင်းမဲဆိုတာပညာကြီးတစ်ခုဗျအဓိသီလအဓိစိတ်တအဓိပညာဗျခိုင်မြဲတဲ့မှန်ကန်တဲ့တမာဒိဋ္ဌိတမာသင်္ကပ္ပနဲ့ရှင်တွဲနေတဲ့ပညာဗျတကယ်ပညာအစစ်ကြီးခင်ဗျားတို့ဉာဏ်နဲ့ကိန်းသွားရင်ဘာတန်တရားမှမရှိတော့ဒိဋ္ဌိဝိသိကိစ္စကွာပြီးတော့တကယ်ရမှဖြစ်တဲ့အတွက်ရသွားပြီဆိုရင်ဒါဆုံးဖြတ်ချက်ကျသွားပြီဘယ်သူမှလိုက်ပြီးသုံးလုံးသုံးလုံးမေးစရာမလိုဘူးသူလုံးသူလုံးမင်းနေရအောင်မယ်မင်းကျင်နေသေးတယ်ဆိုရင်လဲအဲ့ဒါမက်ဖို့မဟုတ်သေးဘူးကဲရှင်းရောအခုအချိန်မှာဘသူကမှခမားတို့ကိုပန်ပါပြီဂန်ပါပြီလို့ပြောနိုင်တဲ့အစွမ်းမရှိပြောဖို့ပန်မယ်လည်းမရှိဘူးခိုင်းအထက်အဓိယာကအောက်အဓိယာကိုရိပ်မိနိုင်တယ်ဒါပေမဲ့ပိုင်းဖြတ်နိုင်တဲ့ညံရှိအဲ့ဒါကတကယ်ကိုထူးခြားတဲ့ပုဂ္ဂိုလ်ဒုမြတ်စွာဘုရားနဲ့အတူကျွတ်တန်းဝင်သွားကြတဲ့အသေတိရှစ်ကြိတ်ကြီးတို့ရဲ့အရာအဲ့တော့ဘုသူစီကမှနှုတ်သက်ခံပြီးစောင့်မျှော်မနေနဲ့ဘယ်ဆရာတော်ကငါ့ကိုတာရုခေါ်လိုက်တာတော့အဲအမြောက်မိုင်းရင်ပြဿနာတက်မှန်ပါဗျာမိုင်းမိုင်းရှိပါဟုတ်ပလားကိုကိုကိုစစ်ဆေးကြည့်လိုက်အဲ့ဒီအတွက်မာနတက်နေတော့လားဟိုကဲခေါ်ကဲတာတို့ခေါ်လိုက်ပါပြီတာတို့ခေါ်ရဲဆိုတာခေါ်မှာပေါ့တရားအကြောင်းပြောခေါ်မှာပဲအဲ့ခေါ်လိုက်တာကိုကိုကိုပန်းလို့လို့ဂန်းလို့လို့ထင်နေပြီဆိုတော့စိတ်ဝင်လေးရောက်နေပြီဆိုကြတဲ့အရင်ကိုမှငါဆိုတဲ့အတ္တမပြုတ်သေးလို့ရှင်းနေတာနည်းနည်းလေးပြောလို့ဘဝင်မြင့်ရင်သေးတယ်ဆိုရင်မင်းတို့မှဒိဋ္ဌိမပြုတ်သေးဘူးသောတာပန်ဟာလွဲမားတဲ့အကျံမကြံတော့လွဲမားတဲ့အလုံးမလုံးတော့သောတာပန္နဆိုကြတဲ့ကသူဟာသောတာပန်ဆိုတဲ့ဂုံကနဲတဲ့ဂုံမဟုတ်ဘူးနော်ညတို့ပို့ဖို့မထင်ပါနဲ့သောတာပန်ဒီသောတာဆိုတဲ့ကလေးကဓမ္မသောတန်ဓမ္မသောတာဓမ္မရေစီကြောင်းကြီးတဲ့ရောက်သွားပြီသူဟာဖောက်လွဲပေါက်ပြန်အမှုကိုဘာတစ်ခုမှမလုံးတော့မိစ္ဆာသင်္ကပ္ပမိစ္ဆာဝါယမသူဘာမှမလုံးဘူးမလုံးတော့ရှင်းသလားသောတာပန်ဖြစ်သွားပြီဆိုပြီးသူ့ရင်ထဲမှာဓမ္မကိန်းသွားပြီဓမ္မကိန်းသွားတော့သူကြံသမျှစီသမျှလှုပ်သမျှ gain သမျှဆုံးဖြတ်သမျှအားလုံးကတရားနဲ့လျော်တဲ့အဆုံးဖြတ်လေးကြီးဖြစ်သွားတယ်။မှန်ပါဗျာ။ကိုတော်တယ်မဖြစ်တာသူများသိစရာလိုတယ်။လိုပါဘူးဗျာ။အဲမလိုဘူးဒါပေမဲ့တကယ်အစ်စ်မဟုတ်ရင်သိစေခြင်းလေ။တကယ်သောတာပန်အစ်စ်ကသူရထားတဲ့တရားကိုတပါးသူတွေရအောင်တိုက်တွန်းမယ်၊စီယုံမယ်၊ဆွဲဆောင်မယ်ဟလာလမ်းပြမရရင်ငောဆိုတော့သင်္ခါရတရားကိုဥပိ္ပခာပြုနိုင်လို့မဲ့ညာရသွားတာပြောမရတဲ့လူတွေတောကရောက်နေတယ်လို့မရှိဘူးရသလောက်တော့ကယ်လိုက်ပါမယ်မရသူ့เจ้าနဲ့သူပေါ့ဖရာတောင်ထားပြခဲ့တာကိုအကုန်ကယ်လို့မှမရဘူးဖရာတောင်သူ့မျိုးအကုန်ကယ်နိုင်လားမကယ်နိုင်ဘူးဗျတာကိဝဲမျိုးပြုတ်အောင်ဝိသရူပအကုန်တတ်သွားတာရှင်းလားအဲ့ဒီမှာအရိယာတွေကြီးအကုန်ဖြစ်အောင်သူလုံနိုင်သလားမလုံနိုင်ဘူးရှင်တော်ဗုဒ္ဓတောင်ထားခဲ့ရသေးတာတို့ကဘာမှုလို့သဘောပါပြီလားအဲ့တော့အရေးကြီးတာကိုယ်ရင်ထဲမှာမှန်ကန်တဲ့ဓမ္မကိန်းဖို့လိုရင်ဂျင်နပ်ပြီလားရေအဲ့တော့ချက်သားတို့တဲ့ကဲဗိဏ္ဍပါဒပါဠိတုတ်တိနော်ကိုစားတဲ့ဆွမ်းကိုတုတ်တင်မှုကိုယ်မှလည်းဒီဆွမ်းအတွက်အပြစ်မဖြစ်အောင်လှူဒန်းကြတဲ့ဒကာဒကမတွေအတွက်လည်းအကျိုးများအောင်ပိဏ္ဍပါဒပါရိတုတ်တိဟုတ်ပြီနော်အဲ့တော့ဆွမ်းကိုတန်ရှင်းစင်ကြယ်တဲ့ဆွမ်းအဖြစ်နဲ့အပြစ်ကင်းအောင်တဲ့ချက်သားတို့ဟောဒီ30နဲ့ခုနှစ်ပါးတော့ဗောဓိပက္ခိယတရားတွေကိုမပြတ်ပွားများပြီးနေကြဟုတ်ပလားဒါဖြင့်ပယ်အပ်တဲ့တရားကိုပယ်ရှောင်အပ်တဲ့တရားကိုဆောင်အပ်တဲ့တရားကိုပွားအပ်တဲ့တရားကိုအဲ့ဒီလိုလားအားထုတ်ကြမယ်ဆိုရင်သူတော်ကောင်းတို့ဦးဇင်းတို့တို့အားလုံးလိုရာပန်းနိုင်ရောက်နိုင်မရောက်နိုင်အဲ့တော့ဒီတရားများသည့်သူတော်ကောင်းတို့အပေါ်မှာချမ်းသာအစ်စ်ကိုပေးနိုင်ဤမပေးနိုင်ဤ
ယုံသလားယုံပါတယ်အဲ့တော့ဒီနေ့ပြောခဲ့တာဘုဇင်ခုနှစ်ပါးရဲ့မဲ့ကင်၈ပါးရဲ့ဒီတရားတွေဟာဗောဓိဉာဏ်ဆိုတဲ့မဲ့ဉာဏ်ရဲ့အထောက်ပံ့အဲ့ဒီတရားတွေကောင်းစွာအထုတ်ရင်ဘယ်ရောက်မလဲနိဗ္ဗာန်အဲ့တော့နိဗ္ဗာန်ဆိုသည်မှမရောက်အပ်တဲ့တရားလားရောက်အပ်တဲ့တရားလားမရောက်အပ်တဲ့တရားအဲ့တော့ရောက်တဲ့တရားဆိုတာအလိုလိုရောက်မှလားရောက်အောင်အားထုတ်မှရောက်မှာအဲ့တော့အားထုတ်မဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဘယ်ခန္ဓာကြည့်ကိုယ်ခန္ဓာကိုကြည့်ခန္ဓာဆိုတော့အပြောခန္ဓာလားသဘောခန္ဓာလားသဘောခန္ဓာဒါအရေးကြီးတယ်ခုခင်ဗျားတို့ကျုပ်တို့ကအပြောမှလမ်းဆုံးတယ်အပြောခန္ဓာမှလမ်းဆုံးတယ်အခုခင်ဗျားတို့ကျုပ်တို့မြင်အောင်ကြည့်ရမှာကသဘောခန္ဓာအဲ့တော့တကယ်ကလောကမှာဘာပဲရှိလဲသဘောပဲရှိတာယုတ်တဘောနန်တဘောအခုခင်ဗျားတို့ကကျုပ်တို့ကြည့်လိုက်တော့ဟောဘသူဟောဟာဘသူဘဲဝါအဲမောင်ဖြူမောင်ဝါမဖြူမတ်ဝါနဲ့ကြည်နေတော့ဒီအကောင်ထည်ကြီးကိုမြင်နေသေးသေးရခင်ဗျားတို့သဘောမြင်ပြီလို့ပြောလို့မရပါဘူးအဲ့တော့ဒီအကောင်ထည်ကြီးကအကောင်ထည်ကြီးလားယုံနာဓမ္မသဘောလေးလားယုံနာဓမ္မသဘောတနည်းအားဖြင့်မျက်စိကမြင်ရင်အစင်းသဘောလေးနော်အစင်းတောင်မှအကောင်ထည်ရှိနေတာမဟုတ်ဘူးနော်အစင်းသဘောလေးနားကကြားရင်အတန်သဘောလေးအဲ့ဒီသဘောလေးကလည်းဖြစ်ပြီးရင်ပြည့်ရင်ဒီဘုံမှာตายရစရာလဲမရှိသလိုတောင်းတစရာလဲကြောင်းကြစရာလဲအေးအဲ့တော့ဒီပညာလေးကိုခိုင်ခိုင်လုံလုံပြီးပြီးပြင်းပြင်းဒီနှစ်သက်မင်္ဂလာမှာလာမဲ့နှစ်သက်ဒီငါ့အတွက်မက်ဖို့နှစ်သက်ဖြစ်ရစေအဒီသီလအဒီစိတ်ဓာတ်အဒီပညာဆိုတဲ့နှစ်သက်မင်္ဂလာမှာရအောင်စွတ်ခူးမယ်ကွဆိုတဲ့ဆုံးဖြတ်ချက်နဲ့မင်္ဂလာနှစ်သက်ကိုစကြစို့ပါပါဘုရားဒါကြဖြင့်တတိထာဝိညာဆိုင်ပညာနဲ့ကြည်ခန္ဓာဘယ်နှပါပါပါအားလုံးကဖြစ်ပြီးတော့လောကမှာဖြစ်ပြီးမပြတ်တဲ့တရားရှိပါဘူးခိုင်မြဲနေတာပါရှိတော့အဲ့ဒီမှာပုဂ္ဂိုလ်တ attva သူငါယောက်ျားမိတ်မပါသလားပါပါဘုရားအကြောင်းဖြစ်ရင်အကျိုးရှိပါတယ်အကြောင်းချုပ်ရင်အကျိုးချုပ်တရားလုံးကဖြစ်ပြီးတော့ပြတ်ပါတယ်ကြက်ဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ဉာဏ်ကသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲတော့သစ္စာ၄ချက်တစ်ပြိုင်တည်းကိုက်မှသာနေရင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလဲအောင်မပေါ်ဆသောသတိမလျှော့သောဇွဲလုံးလားဝိရိယကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကကျွတ်လွတ်ထွက်မြောက်နိုင်ရဲ့အတွက်မက်ဖို့နှစ်သိမင်္ဂလာဖြစ်ပါစေလို့တောင်းစုချွေရင်းနဲ့ဏိဂုံးချုပ်ကြစို့